ဒီနေ့သာနာတော်နေ့2555ခုနှစ်ဆက်သုံးခုဘွားကောင်းလာပြီမေတ္တာခါတော်နေ့ညချမ်းကာလမှာကျွန်တော်တိုင်းဒေသကြီးဇွန်တော်မြို့နယ်အမှတ်9ရပ်ကွာဘိုးဘုဒ္ဓမာယုံကြီးရဲ့ဝါဒင်းကူမိဒီလာဝေးတရားပွဲဖြစ်ခြင်း ဒီလိုဦးဇင်းတို့ပြည်သာတော်တော်များကိုဟောကြားခွင့်ရပါတယ်။ပြည်သာတော်တော်များတို့လည်းမြတ်စွာဘုရားရဲ့တရားဒေသနာတော်များကိုနာယူခြင်းကိုခွင့်ရကြတယ်။ဒီလိုဦးဇင်းကကျမ်းစာရေးအခြေအနေဆိုတော့ဖြားတာဟုတ်လား။အဲဒီတော့အားလုံးလူအပ်တာလေးကိုဖြည့်ဆည်းပြီးတော့နာယူနိုင်ရဖို့ကြိုတင်ပြီးတော့ပြောပါမယ်။ ဒီအတိုင်းအနားနဲ့လည်းပေါ်ပြောပြီးတော့ဖွင့်နိုင်မှာမဟုတ်ဘူး။အဲ့ဒီနားလေအောင်အေးအေးဆေးဆေးလေးပဲပြောတော့မယ်လို့အဲ့လိုစေကူးထားတယ်။ဟုတ်လား?အဲ့ဒီနည်းကဦးဇင်းကဗန္ဒရာဟောမှာလည်းဆိုတော့ဒီနေ့ကမေတ္တာအခါတော်နေ့ဟုတ်လား?မေတ္တာအခါတော်နေ့လို့ဘာကြောင့်သတ်မှတ်တာလဲဆိုတော့မေတ္တာတို့ ပေတရားတော်မြင့်ကိုမြတ်စွာဘုရားဟောကြားတော်မူတဲ့နေ့ဖြစ်လို့ပဲမေတ္တာတို့ပေတရားတော်မြင့်ကြီးစတဲ့ဖြစ်ပေါ်လာတော့အကြောင်းကိုပေတတော်ဘုရားတို့ထိုက်တဲ့ဗုဒ္ဓတရားရှိရတဲ့ပုဂ္ဂိုလ်တွေမှာသိပြီးဖြစ်မှာဟုတ်လားဒါကြောင့်မေတ္တာအခါတော်နေ့မှာမေတ္တာတို့ပေတရားတော်ဖြစ်ပေါ်လာဖို့နဲ့အဲ့ဒီရဟန်းတော်တွေကိုပဲအကြောင်းပြုပြီးတော့မြတ်စွာဘုရားဟောခဲ့တဲ့ကာထာရှိပါတယ်အဲ့
ော့တရားတစ်ခုခေါ်ခဲ့ခိုးပါတယ်အဲ့ဒီတော့အချိန်လေးရဥစဉ်တရားဟောတာအင်မတန်မြန်မာတယ်မထောင်လို့မကောင်းအောင်ဒီတစ်ခါတော့အချိန်လေးရအင်မတန်နှေးလေးနဲ့တွေ့တယ်ဟုတ်လားနော်အေးအဲ့ဒါလေးကိုဥစဉ်တို့ပြန်ပြီးတော့ပြောဖို့ဟောဖို့စိတ်ကူးထင်တာလေဆာလုံးကတော့ဟိုဒီနေ့တရားတစ်ခုကိုဟောမယ်တနားကြီးခွဲတော့ဟောမယ်ဆိုတော့အဲ့ဒီတရားကနည်းနည်းရှိနေတော့တော်လေကိုကတရားမပြီးခင်မောနေလို့ရှင်အင်းပြေမှာဆိုးလို့ဒီတရားလေးကိုပြောင်းလိုက်တာမေတ္တာခါတော်နေ့မှာမေတ္တာနဲ့ပတ်သက်တဲ့အကြောင်းကိုပြောရင်လည်းသင်တော်ပါလေလို့အဲ့လိုလည်းစဉ်းစားမိလို့ဟုတ်ရလားဒီတရားကောင်းစီကိုတော့အချိန်လုံးကပေးထားတဲ့နာမည်လေးပဲကောင်းပါလေဘုရားပေးတော်ဥပမာများတဲ့ဟုတ်လားဒီတရားတော်ဘုမောညာသေးခင်မနာချသေးခင်မှာတရားတော်အလောဟောကြားမူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အမတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစရာဘုရားတော်ကြောင့်ပြည့်တော်မူမြင်တော်မူတဲ့သဘင်ယုတ္တဉာဏ်ဒီဟုသောပညာကိုထိုကရုဏာကိုပညာကိုနှပါဆုံးလို့နဲ့ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုတိဉာဏ်လို့ရှိဖို့ကိုယ်တော်ညောင်းသူအာလုံးလက်သူရဲ့ချီးမွမ်းကရုဏာဒေတနာဟေယပညာပိသောတာဝိရတ္တမောဟဓမ္မံသာနာမရလောကကေတုံဝိတုကတံကတိဝိမုတံကရုဏာဒေတနာဟေယမဟာကရုဏာရောခြင်းအိညာရောစေနလုံးလေးရှိတော်မူအဘိထတောပညာပိသောတာဝိရတ္တမောဟဓမ္မံအရဟံမဂ္ဂိဥဒ္ဓောအယံဝိဉ္ဇောဝိဇာတိဥဒ္ဓောမိုက်မုံမူဖေခေါ်တော်မူပြီးခါတော်သံဃာမရလောကကလုံးလူနည်းမသတ္တဝါအနန္တတို့၏ကြောင့်ထိတံတို့အလေးလူပြုရာတစုံလူဆရာသခင်လည်းဖြစ်တော်မူံဘိခတော်ကမိဝိမောတံဒီဝမနုတံဒီရယံပိဒတိသာလာယခြင်းမှာဘံမုံတိရူမာရိယဘုဒ္ဓရှင်ကိလို့တော်မူပြီးခါတော်ဒုက္ကတံသတ္တဝါတို့အားယူများသောဟုတ်မှန်သောစကားကောင်းကိုယ်တော်မျက်စုတော်မူအားပြီးခါတော်ဗုဒ္ဓမစ္ဆာလီယတရားမြေကိုလက်ပေါ်တင်ဟံပရမင်းရဲ့ပြသန်းခြင်းဖြင့်ပြည့်မြင်ပိဒတ်ပြန်ခြင်းကိုယ်တော်မျက်ကြည့်ဟုမေယံတရားဟောဖို့ကိုတရားနာပုဂ္ဂိုလ်ခေါ်ဆိုပိယပရမမံယောနန္ဒပြားဖြစ်ကြပါသောဘုရားတိတော်တို့သည်ဘောနိယောနာမကာယဝစီမနောခြေသုံးဒီတော်ဒပနာမဖြင့်
ตัวว่าอยู่เฉยๆแล้วสมมุติว่าชิคุญุปาอิเนี่ยสวาเพียสาธุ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 
မယ်တရားတော်တွေဟာစေနှလုံးကိုအေးချမ်းစေတယ်ပြစ္ဆောက်ပံအကျိုးတရားတမလွန်အကျိုးတရားတွေနဲ့ပြည့်စုံစေတယ်ခုရောနောက်မှာချမ်းသာတည်တဲ့တရားတော်တွေတရားတော်ရဲ့အပေါ်မှာရှင်ကြည်ရဲ့စိတ်မြင်လို့တဲ့စိတ်ခံမိုးထားတဲ့စိတ်နဲ့လေးလေးစားစားယွယွတည်တည်နိုင်ယူကြည်ညိုတတ်နေနော်ဘုရားပေးတော်ဥပမာညာတဲ့ကောမူပမံကာယမိမာဝိတေတဝံနဂရုပမံစိတ္တမိတံသပိတဝံဇောတိဓမာရံပညာဝုဒေနဇိတင်္စသခိအလိဝေဒနောတိယတရားကထာလေးကတာပဲဒါလေးကိုတဏှာရေတော့ဦးဇင်းတို့အကြည့်ဖြစ်ပြီးတော့ပြောသွားမှာဟုတ်လားမှန်ပါပါဂုံဘုမံကာယမိမာဝိတေတဝါနဂရုပမံစိတ္တမိတံသပိတဝါယောတိဓမာရံပညာဝုဒေနဇိတင်္စရခိအလိဝေဒနောတိယဣမံကာယံဣခန္ဓာကိုယ်ကြီးကိုကုံဥပမာမိဥနဲ့ဥပမာသူဤဟုယဝိတေတဝါသိရှိနားလည်ကြကုန်သည်ဖြစ်၍ဣဒံစိတ်တံဤစိတ်ကိုနဂရုပမာခိုင်မာသောခိုင်လုံသောမျိုးကြီးတပွဲတပိတဝါဖြစ်စေ၍မာရံဒီလေနာဒီဟုသောယံသူတို့ကိုပညာဝုဒေနဉာဏ်ပညာဒီဟုသောလက်နှင့်ပြယုတ်ဒေထစစ်ထူရပါများ၏ဇိတင်စအောင်အပြီးတော်အရာတို့ကိုလည်းပင်ရခေထဆောင်းချောက်ကြပါများ၏အံနေဝေတနောတာယာရှင်မူခြင်းမရှိသည်သိရာဖြစ်ကုန်များ၏ဒါလေးကိုဦးဇင်းတို့ကမာလူပြန်ပြီးတော့ရှင်းရှင်းလင်းလင်းနားလည်အောင်ပြောပြပါမယ်ဣမံကာယဣခန္ဓာဘူကြီးကိုဂုံဘူပမံမိဦးနဲ့ဥပမာတူသည်ဟု၍ဝိတ္တဝါသိရှိနားလည်ကြကုန်သည်ဖြစ်၏ဣခန္ဓာဘူကြီးကိုမိဦးတစ်လုံးနဲ့တူတယ်လို့စိတ်ထဲမှာနားလည်ထားရမယ်နံပါတ်1ဟုတ်လားမှန်ပါဗျာခန္ဓာဘူကြီးကိုဘာနဲ့တူတယ်လို့နားလည်ရမလားမိအိုးနဲ့တူတယ်လို့နားလည်ထားရနံပါတ်1ဣရန်စိတ်တံဤစိတ်ကိုနဂရုပမံခိုင်မာသောမျိုးကြီးတပွဲတပိတဝါဖြစ်စီ၍စိတ်ကိုကြတော့အင်မတန်ခိုင်မာတဲ့ခိုင်လုံနဲ့လုံလုံမှုအပြည့်ရှိတဲ့မျိုးကြီးတစ်မျိုးတပွဲဖြစ်စီ၍သူကြတော့ဖြစ်အောင်လုပ်ရမှာဟုတ်လားဆိုတော့ခန္ဓာကိုယ်ဟာမျိုးကြီးနဲ့တူတယ်ဆိုတာကိုကြတော့တိပါလို့ရမှာမတူဘူးနော်ပြီးတော့ဦးဇင်းစစ်စစ်ပေါ့ပေါ့ပြောပြပါမယ်ဟုတ်လားခန္ဓာကိုယ်ကိုကြတော့မြေဦးကြီးနဲ့တူတယ်လို့တိပါလို့ရမှာစိတ်ကိုကြတော့ခိုင်မာတဲ့မြူကြီးတစ်မျိုးနဲ့တူအောင်ရှင်းအောင်လို့ရမှာဟုတ်လားနှစ်ချက်ရှိသွားပြီနော်ကောမူပမံကာယမိမဝိတ္တောနဂရုပမံစိတ္တမိတံတပိတောယောတိဓမ္မာရံပညာဥဒိနာမာရံဆန့်ကျင်ပေရန်သူတို့ကိုပညာဥဒိနာအသိဉာဏ်ဒီဟုသောလက်နက်ကိုကန့်ဆွဲကြကုန်၏ဖြစ်ယောတိဓစစ်ထူရကုန်ရ၏စစ်တိုင်ရမင်းစစ်ထူရမင်းဘာနဲ့စစ်ထူရမှာလဲဆိုတော့ကိုယ်ကိုနှိမ့်ဆက်နေတဲ့ကိုယ်ကိုယံပြုနေတဲ့ယံသူအစ်စ်လို့ဆိုရတဲ့ဒီပါဠိတော်မှာကြတော့မာရလို့သုံးထားတယ်မာမာဆိုတာမာနကဆင်းသက်လာတဲ့မန်ကိုပြောတာမဟုတ်ဘူးမာရရာကောက်နော်မာရီချာမာရာကောက်အဲ့ဒါကိုမန်လို့ရေးတယ်အဲ့ဒါကိုဘာသာပြန်လိုက်တော့ပေမင်းလို့အဓိပ္ပာယ်ရတယ်နော်ပေမင်းက၅မျိုးလောက်ရှိတယ်ဂျာဘူးရယ်နော်ဂျာဘူးလားဒေဝဗုဒ္ဓကိလေသာနဲ့ခန္ဓာမစ္စုမှတ်စုပြီးသင်္ခါမင်္ဂလာပြန်ကို
ောင်းမြင်တော်မူတဲ့ဆိုရင်ဦးဇင်းတော်မြတ်စွာဘုရားကိုရှိနာလို့ဒီလိုခေါ်တယ်ပေါ့လားဟင်ဘုဝတ္တဝိနေတိမှာရှိတယ်မန္တကားကလည်းမန္တသူကလည်းမန္တပါပဲကောင်းတာလုပ်တဲ့လူတွေကိုနှောက်ရှက်တယ်နော်ဒေဝပုဒ္ဒကိလေသာနဲ့လောဘဒေါသအောင်ဆိုတာလည်းတတ္တဝါတွေကိုနှိမ့်ဆက်တယ်လို့သက်ချက်တဲ့လို့သူလည်းမာရဆိုရင်မာမဲဟုတ်လားနှစ်ပါးရှိပြီနော်ဒေဝပုဒ္ဒကိလေသာနဲ့ခန္ဓာမဲ့စုခန္ဓာဆိုတာဒီခန္ဓာကိုယ်ကြီးဟာတချင်ကြီးကြတော့မသေးသေးအောင်သူ့ကိုယ်သူတတ်တာသူများကလာတတ်မှာမဟုတ်ဘူးမသေးသေးအောင်သူ့ကိုယ်သူတတ်တာဒါကြောင့်ဒီခန္ဓာကြီးဒီပင်ပေမင်းနဲ့ဒါကြောင့်ခန္ဓာကြီးဟာလည်းမာမဲနော်ပြီးတော့မစ်စုသိခြင်းတရားဟာလေမာနဲ့နော်ပြီးတော့အဘိသင်္ခါရအဘိသင်္ခါရဆိုတာဘာပြောတာလဲဆိုတော့နားလည်အောင်နည်းနည်းရှင်းပြကောင်းသောဘဝမကောင်းသောဘဝတွေကိုရောက်အောင်ဖန်တီးရဲ့ကောင်းသောကံမကောင်းသောကံကုသိုလ်အကုသိုလ်သင်္ခါရတရားတွေကိုအဘိသင်္ခါရလို့ခေါ်တယ်ကံတွေကြောင့်ဘဝမျိုးစုံရမ်းတယ်ကံမျိုးစုံကြောင့်ဘဝမျိုးစုံရမ်းတယ်ရာရင်းရာရင်းတို့မျိုးစုံတို့ဘဝတို့ဒီသိခြင်းနဲ့ဆုံးတိုင်ရတယ်ဟုတ်လားဒါကြောင့်ဘဝဆိုတာသိခြင်းရဲ့အကြောင်းကံဆိုတာဘဝရဲ့အကြောင်းဒါကြောင့်ကံဒီပင်ရင်သိခြင်းရဲ့အကြောင်းဖြစ်တဲ့အတွက်ကြောင့်ကောင်းသောကံမကောင်းသောကံတို့ကိုအဘိသင်္ခါရမံလို့ဒီလိုခေါ်တာနော်အဲ့ဒီမံ၅ပါးကိုဒီနေရာမှာဦးဇင်းတို့စစ်ထိုးရမယ်မံနဲ့ကိုယ်နဲ့စစ်ထိုးရမယ်ဆိုဘယ်မံကိုပြောတာလဲဆိုတော့ကိလေသာမံကိုပြောတာပြိဋိဘာမပြောနဲ့ကိလေသာမံကိုပြောတာလောဘဒေါသကတစ်ဖက်ကိုယ်ကတစ်ဖက်ချစ်ထိုးရမယ်ချစ်ထိုးရမယ်ဆိုတော့လက်နဲ့စံတော်တာပေါ့လက်ရှိတိုင်းကိုပြေလာအောင်ရှင်းပါမယ်လေဟုတ်လားအဲ့ဒီမှာလောဘဒေါသဆိုတဲ့ကိလေသာမံနဲ့ချစ်လိုက်ရမယ်ဆိုလို့ရှိရင်ကိုယ့်ဘက်ကဘာလက်နဲ့ကိုကန့်ရှင်းပါလေဆိုတော့ဘုရားကညွှန်ကြားတယ်ပညာဝုဒိနာအဘိညာတိဟုသောလက်နဲ့ရှင်းစစ်စက်တယ်နော်မြတ်စွာဘုရားပြောဖို့ဟုတ်လားကိလေသာမံကိုဗာလက်နဲ့ကန်ပြီးတော့စစ်ထိုးမယ်အဘိညာတိဟုသောအဘိညာတိဟုသောလက်နဲ့ကိုကန်ချိုးပြီးတော့စစ်ထိုးမယ်သုံးချက်လူရင်းကသုံးချက်ပဲရှိသေးတယ်ခန္ဓာကိုယ်ကြီးကိုမခိုင်မာတဲ့မြေဥတလုံးလိုတိနာလေပြီးတော့ဒီစိတ်ကိုကြတော့အင်မတန်ခိုင်မာတဲ့လုံခြုံတဲ့လုံခြုံကြီးအပြည့်ရှိတဲ့မျိုးကြီးတစ်မျိုးလိုဖြစ်အောင်လုပ်ပြီးတော့သူကြတော့ဖြစ်အောင်လုပ်ရမှာနော်အေးပြီးတော့ကိလေသာမန္တိဟူသောယံသူကိုပညာသူဟူသောလက်နှက်ကိုကန့်ဆွဲပြီးတော့ရှစ်ထိုးပါဘယ်နှချက်ရှိသွားလဲသုံးချက်ရှိသွားပြီနောက်တစ်ပါးဆက်ပြောလို့ရှိတယ်ဇီတင်းစရကိအနိဝေဒနောတိယစီတင်စအောင်အပြီတို့အရာတို့ကိုလည်းပဲရက်ကြီးဆောင်ဆောင်ကုန်ရဤကိုဘသူတော်ကောင်းတရားတွေလို့လို့ကို့မှာအောင်မြင်မှုလေးတွေရှိလာတယ်စိတ်ချမ်းသာလာတယ်ထိုက်တဲ့နဲ့စောင့်ကြည့်နိုင်မှုလေးတွေရှိလာတယ်အဲ့လိုကို့ရဲ့အောင်မြင်မှုအကြီးကြီးမဟုတ်ပေမလို့သိသိတွေတော့ရှိပါမှာနော်အဲ့ဒီအောင်မြင်မှုလေးတွေဘယ်တိုင်းသာပဲရောက်ရောက်အဲ့ဒါလေးတွေပြည့်စုံမသွားအောင်ဆုံးရှုံးမသွားအောင်အဲ့ဒီအောင်မြင်မှုကိုထိန်းထားနိုင်ရမယ်သိကောင်းတာပဲနော်စီတင်စရကိအောင်အပ်ပြီးရောရတို့ကိုလည်းဆောင်းဆောင်းကုန်ရ၏၄ချက်ရှိပြီနော်စီတင်စရကိအနိဝေဒနောတိယအနိဝေဒနောသာယရှင်မူကြီးမရှိသည်တိယဖြစ်ရ၏အဲ့ဒီအောင်နာကိုဆောင်းဆောင်းရင်ဆောင်းဆောင်းထားရမယ်အဲ့ဒီအောင်မြင်မှုကိုသာယရှင်မူပြီးတော့ငါတကားငါတည်းတိုးတိုးတိုးလာပြီဟူတူတူတူညံ့လာပြီလို့ဒီအောင်မြင်မှုမှာရှင်မနေနဲ့ပြောလို့မတိကျဘူးလားမစိစက်ဘူးလားစိစက်ပါဘူးမပြည့်စုံဘူးလားပြည့်စုံတယ်ငါးချက်ဖိလိုက်တယ်ချက်လေငါးချက်အဲ့ဒီငါးချက်ကိုမြတ်စွာဘုရားကဥပမာလေးနဲ့ညီပြောတော်တာဒါကြောင့်ဦးဇင်းတို့ကတစ်ချိန်လုံးကဒီတရားလေးကိုဖျားပေးတော်ဥပမာများလို့ပြောခဲ့တာခန္ဓာကိုယ်ကြီးကိုကြတော့မြေဦးနဲ့ပြည်တယ်လို့နားလည်ရမယ်တဲ့သိရမယ်လေစိတ်ကိုကြတော့ခိုင်လုံနဲ့ခိုင်မာတဲ့မျိုးကြီးတစ်မျိုးကိုဖြစ်အောင်လုပ်ရမယ်ပြီးတော့အသေးစိတ်လေးထဲတော့ရှင်းပြပါမယ်နော်ကိလေသာတွေကိုကြတော့ဉာဏ်တွေနဲ့သင်စားပြီးတော့လက်နဲ့ကိုကြတော့ပညာနဲ့သင်စားပြီးတော့သူ့ကိုအနိုင်တိုက်တာကိုကြတော့စစ်ပွဲတစ်ပွဲနဲ့သင်စားပြီးတော့
ဥပမာပဲပြောသွားတာဟုတ်လားအောင်းထားတဲ့အရာကိုစောင့်ရှောက်ရမင်းตายရင်မူပြီးတော့တယ်မနေပါနဲ့ဘယ်နှချက်လဲအားရတော်တော်ပြည့်စုံတဲ့ဂါထာလေးတစ်ပုဒ်ကိုခန်းစားရမယ်နော်ပေတတော်ခေါင်းပင်းကြီးညိနေတာကိုကြည့်တော့အဖြစ်ကုသကတဏှာရင်းနဲ့ပို့တော့မလားမသိဘူးတရားဟောတာနော်ဒီမှာကြီးအေးအဲ့ဒီတော့ဒီကာသာလေးကိုဘာကြောင့်များစွာဘုရားဟောလဲဆိုတာဆက်ဆောင်ရတဲ့အခါဒီကာသာလေးဟောရတဲ့အကြောင်းကိုကျုံးကြတယ်နော်ဆက်ဆောင်ရတဲ့အခါဉာဏ်တော်များကြီးဆက်ဆောင်ရတဲ့ကအရဟတကိုပေါင်းပြီးအထိအစွမ်းချက်တဲ့ကမ္မထာတရားကြီးသင်ယူပြီးတော့ဒီလိုဇီတော်ကြောင့်လည်းထောက်ခံသွားကြတာဒီနာကလူသူများလေးတရားရဖို့မရသေးတဲ့ပုဂ္ဂိုလ်တွေခရင်နေဆိုပြီးတော့အဲ့ဒါဇွာကြီးအေဝါရဲ့အမိကိုရောက်တော့ဇွာကလူတွေကအရှင်ဘုရားကိုဘယ်ကြွားကြရမှာလို့အဲ့ဒီတို့ချမ်းသာရသောမှာဘယ်နေရာရဲ့လို့တော့ဒီမှချင်းမရှိသေးဘူးဆိုတော့ဒကာကြီးတွေဒကာမကြီးတွေကနားလေတဲ့သဘောပေါက်တယ်အဲ့ဒါလို့ဆိုရင်အရှင်ဘုရားတို့အတွက်ဘုရားကြီးတွေကြောင်းနေလဲဆောက်ပြပါမယ်ဘုရားနိုင်ငံတွေလည်းယူပါမယ်ဘုရားဆိုင်ရတော့တာအတွက်ဆွန်ခွန်လေးတောင်းယူပါမယ်ဘုရားဒါကြောင့်ဒီလိုလိုရဲ့ဇွာနာမှာပြင်းထုံးပါဆိုတော့ညာတော်တွေကကြည့်တော့တော့ဦးကြီးတို့နဲ့လည်းနေတယ်ဒီဟန်ရတာပဲဆုံးခံလို့လည်းမလှမကန်းသိစိတ်မှုလည်းအပြည့်ရှိတာပဲဆိုပြီးတော့သူတို့ဝါဆိုပါမင်းကြီးကြွားနိုင်ရတာကိုအဲ့ဒါနဲ့ဒကာကြီးဥမာကြီးကလည်းအကြောင်းလေးတွေနေချင်းပြီးဆောက်ပေးတာရှင်းတော့အကြောင်းလေးဆိုတာခုခေတ်လိုကြီးကြီးကျယ်ကျယ်ခန္ဓာနာနာကြီးတွေကအင်မတန်ရှားပါလေမဟုတ်ဒီတော်လို့ပုတ်ပါရင်လို့ဆိုတာတော့ခန္ဓာမှာပေါ့ဟုတ်လားကျန်တာလေးတွေကတော့တပားလေးလေးတွေမိုးလုံရင်ပြီးတာပဲဒေလုံရင်ပြီးတာပဲရှင်သာရိပုတ္တရာပြောတဲ့အကြောင်းကြားဘူးလားမကြားဘူးမကြားဘူးရင်ပြောဦးမယ်တင်မလီခွေးထန်တယ်လို့ဒုနှစ်ဘက်ကိုမိုးမစွန့်ရင်တော်ပြီတဲ့ဘယ်လောက်ကြီးမလို့ကြောင်းလားဒီကဲအဲ့ဒါကြည့်နော်တဏှာယတနာကြီးလို့နေရာကောင်းနေဆိုအဲ့ဒါပြောတာဟုတ်လားအဲ့ဒါနဲ့အကြောင်းလေးတွေနေနေပြီးဆောင်းပြီးတော့လှူတော့တဏှာတော်တွေအဲ့ဒီမှာတင်းတော့အဲ့ဒီမှာပြဿနာကဘာဖြစ်လာတာလဲဆိုတော့အဲ့ဒီတော့ဒီမှာသိမြင်အနေနဲ့မှာနေထိုင်ရတဲ့နတ်တွေဆိုတာရှိနေကြ။နော်။အဲ့ဒီနတ်တွေကဟောရဟန်းတော်တွေကြွားလာတယ်။တိလာနဲ့ပြည်စုံတယ်။သူတော်ကောင်းတွေဆိုတာသိရတော့သူတို့တဲ့အချက်သူတို့ရဲ့အထက်ကတက်နေလို့မတက်တော့ဘူးဆိုပြီးတော့သူတို့ရဲ့ကာမရာတွေကိုလက်ဆွဲပြီးတော့ညီကြီးပေါ်မှာဆင်းနေတာ။သူတို့ကလည်းတရက်နှစ်ရက်နေပဲခင်တာကိုဟုတ်လား။ဒါပေမဲ့ရဟန်းတော်တွေကလည်းတရက်နေလို့မပြန်၊နှစ်ရက်နေလည်းမပြန်၊စားပြန်မခြင်းနေတာ။အဲ့ဒါသူတို့ကအစကတော့ဒီခံနေတယ်ဘယ်လောက်ဒီဒီခံတော့ဆိုတော့15ရက်ထိသူတို့ဒီခံတယ်15ရက်နေတော့မသွားတော့ဒုက္ခပဲရန်တော်တွေအထင်နေလို့လည်းမသိတော့မြေကြီးပေါ်လေဒုက္ခတလုံးနေနိုင်ဘူးသူမြေမှာနေပြီရှိနေဂျုံလားမသိဘူးဟင်ဒီကကြီးမိုင်းညာနော်လောကကြီးကအင်မတန်ကြီးဝန်းနေနည်းနေတယ်သူသူချားတယ်စမ်းကြည့်နော်ကိုယ့်ရဲ့မျက်လုံးနဲ့မြင်နိုင်တဲ့နေပယ်ဆိုတာတကယ်မှချင်းချင်းလေးမျက်လုံးဆိုတာရှိကတော့ بوا လေးကိုယ်တော့မြင်ရတော့ဘူးဗျဟင်ဒီမှာလေးတီရှူနေတဲ့နေထဲမှာဘိုးကောင်လေးရှိတယ်လို့သိတယ်မြင်ရလားမြင်ပါဘူးတောက်နေတဲ့ဒီထဲမှာဘိုးကောင်လေးရှိတယ်လို့ပြောတယ်မြင်ရလားမြင်ပါဘူးမမြင်လို့မရှိဘူးလို့ပြောရင်အင်မတန်ညံလေးရရောက်သွားမှာပေါ့ဒီခေတ်ကြီးထဲမှာဟုတ်လားဒါကြောင့်ကိုယ့်ရဲ့မျက်လုံးကိုယ့်ရဲ့နားဆိုတာသိနိုင်စွာနေပယ်ကချင်းချင်းလေးပါဟုတ်လားတကယ်ချင်းချင်းလောကကြီးမှာသိနိုင်တဲ့နေပယ်အခြေကြီးကိုသိနိုင်တာဘာလဲလို့မေးဉာဏ်မှမသိနိုင်တာဟုတ်လားဘာမှမသိနိုင်နဲ့ဉာဏ်မှမသိနိုင်တာဒါကြောင့်ဉာဏ်ကိုဘာနဲ့ဥပမာပေးလဲဆိုတော့ဟုတ်ပညာအာဘသမာနတ်တိကြောက်တယ်နော်ဉာဏ်ပညာနဲ့တူတဲ့အလင်းရောင်မရှိဘူးတဲ့ဒီအလင်းရောင်မရှိရင်ဘာမှမမြင်နိုင်ဘူးနော်ဟုတ်လားဒါကြောင့်ဉာဏ်ရှိမှမြင်ရတာမြင်ရှိမြင်နိုင်ပဂတိမျက်ရှိနဲ့မြင်ရတယ်ဆိုတာကသိပြီးတော့နေပယ်ခြင်းမှာအကျဉ်းစားသိပြီးတော့ဆံပါတယ်ထားပါတော့ဒါတွေတွေးမိတာရှောက်ပြောနေဆုံးပါတော့ဟုတ်လားအေးအဲ့ဒီတော့အဲ့ဒီရဟန်းတော်တွေအဲ့ဒီတော့မပြောင်းဘူးဆိုတာကိုသိတော့အဲ့ဒီလက်တွေကကံတရားတော်တွေကိုတို့ပြန်အောင်လုပ်မှဖြစ်မယ်ဆိုပြီးတော့ကောင်းကြီးကြီးပြခန္ဓာကိုယ်ပါဟမ်ပြခန္ဓာကိုယ်ကြီးပဲပြတယ်ခေါင်းမပါအောင်ခါလေးအတန်လက်ကြီးအတန်ဆိုးကြီးအော်ဖြစ်ပြတယ်ဘယ်ရတော့လဲအချင်းချင်းတွေ့ကြတော့နေထိုင်မကောင်းလဲထက်တော့ဖြစ်တယ်အဲ့ဒါနဲ့အချင်းချင်းငါးချင်းမဖြစ်ဘူးဒီကွာငါဈဉ်ညံသွားနေတော့နီးက
ကောင်းပြည့်ကြီးကြီးတွေ့တယ်လူမပါဘူးခန္ဓာကိုယ်ကြီးမပါဘူးဟာငါကတော့မော်ကြီးကောင်းမပါဘူးအဲ့ဒါကြီးတွေ့အဲ့ဒါနဲ့စိတ်တွေတုံ့လို့ချောက်ချပြီးတော့ဒီနေရာမှာမနေခွင့်နဲ့နေရအဲ့ဒါနဲ့မြတ်စွာဘုရားကြီးပြန်သွားကြတာမယ်နော်ပြန်သွားကြတော့မြတ်စွာဘုရားကြီးရောက်တော့မြတ်စွာဘုရားကမအောင်ပြန်လာကြတော့ဒီလိုဒီကြောင်းပဲဗျာလို့အကြောင်းဆိုလို့ရှောက်တယ်ရှောက်တော့မြတ်စွာဘုရားကချက်သားလို့တဲ့ဒီနေရာပဲပြန်သွားကြဒီနေရာဒီပြင်ပြင်တဲ့လို့အတွက်မတရားဖို့တရားရမယ်နေရာကိုတည်တယ်မြတ်စွာဘုရားကဘာကြောင့်ဒီလိုဒုက္ခတွေကိုတွေ့နေတာလဲဆိုတော့သင်တို့ကအစာရင်းတုန်းကတိုးတဲ့ဝင်သွားတာလက်နဲ့မှမပါဘဲကိုတဲ့ဘာမပါဘူးတဲ့ဒီအခုငါလက်နဲ့တက်ဆင်ပေးလိုက်နေအဲ့ဒီလက်နဲ့ကဘာလဲဆိုတော့မေတ္တာတဲ့ဘာလဲလဲမေတ္တာပါဘယ်ပါလဲအဲ့ဒီမှာမြတ်စွာဘုရားကမေတ္တာတုတ်ဆိုတာအဲ့ဒီမှာဟောပါတယ်ဟောပြီးတော့ယန္တတော်တွေကိုတခါတည်းအလွတ်ရအောင်သင်ပေးတယ်ဒီပေးတဲ့ဒီအကုန်လုံးတော့ရမယ်လို့ထင်တယ်နော်မေတ္တာတုတ်ကိုအဲ့ဒီမှာမြတ်စွာဘုရားဟောတယ်ကရဏီယမတ္တကုတရိနာယန္တတန်တံပဒံဒိဋ္ဌိသစ္စာနော်ဒီလိုမှမပြောနိုင်လေဒီပါဘူးခင်ဗျာကရဏီယမတ္တကုတ္တေနယန္တတန္တံပရပိသမိစ္ဆာဆိုတော့မပြောလို့လည်းဆိုတော့တကယ်ငင်းချမ်းမှုအစစ်ကိုရခြင်းနဲ့အမျိုးကောင်းသားတစ်ယောက်ပါတဲ့ဟောဒါကလေးကအဲ့လိုချိလာတာနော်တကယ်ငင်းချမ်းမှုချမ်းသာမှုအစစ်ကိုရခြင်းနဲ့ပုဂ္ဂိုလ်တစ်ဦးတစ်ယောက်ပါတဲ့တရားဆန္ဒပါနဲ့ပြည့်စုံရမယ်လေမေတ္တာမပို့ခင်တရားအောင်ထုတ်ခင်ငြင်းချမ်းမှုနဲ့ပြည့်စုံခြင်းလေဆိုလို့ရှိရင်တရားဘယ်တစ်ပါးနဲ့ပြည့်စုံရမလဲဆန္ဒပါတဲ့အဲ့ဒါကိုဉာဏ်ရှိတာတကယ်ချမ်းသာအစစ်နဲ့တွေ့ရတဲ့ပုဂ္ဂိုလ်ကြီးဟာတဲ့နံပါတ်1သက္ကောစာကျောင်းတယ်နော်ကရဏီယမထာကုတ္တလင်နာဇန္တတန္တံပဒံပိသမိစာသက္ကောဥဇုစာသူဟုဇုစာသူဝေသောသတ္တမူတုအနာတိမာနီစမားတော်ရှိတယ်တပါးချင်းညပြောလဲသိကောင်းပါပဲဒါပေမဲ့ဒီနေ့ပြောမှာကအဲ့ဒါပြောမှာလို့စိုးစိုးလုံးကငါးပါးပြောမှာဟုတ်လားတရားလမ်းကြောင်းလိုရဲတော်မှာလည်းစိုးရပြီနော်တရားဆိုတာလည်းစမိတန်တန်ပြီးတော့ဆောက်ပြောလို့ဖြစ်တာမျိုးဘူးပြန်ဟုတ်လားအင်မတန်ပြောနေရကောင်းတယ်ပြောနေရကောင်းတော့မပြောလဲလည်းမနေနိုင်ဘူးအဲ့ဒီတော့အကုန်လုံးလည်းမပြောနိုင်ဘူးကြုံညာဝင်ခဲ့တယ်ဟင်တကောနဲ့နော်တက္ကစပါလေတက္ကစရှင်းနိုင်တယ်လို့ပြောတာဒီအလုပ်တစ်ခုကိုလုပ်တော့လို့ရှိရင်တကယ်လုပ်နိုင်ရှင်းတဲ့တတိရှိရမယ်အဲ့ဒါမှရမှာစီးပွားရေးရနေလဲဆိုရင်လည်းဒီစီးပွားရေးကိုရှာနိုင်စွာရှိရမယ်လုပ်မယ်ကံမယ်တွေးမယ်ကြံမယ်ပြောမယ်ဆိုမယ်ဟုတ်လားအဲ့လိုပဲဈာန်သာကြီးဈာန်သာမကိုရနေလဲဆိုရင်ငါလုပ်မယ်အဲ့ဒီစိတ်လူလားလူတွေလားအဲ့ဒါတက္ကဆိုတာအဲ့ဒါရှင်းနိုင်ရတယ်ဒါအချင်းတူလေးပြောတာနော်တက္ကဥဇုံစသူဇုံစချမ်းသာခြင်းလေဆိုရင်ဒီတရားတွေကိုမြတ်စွာဘုရားကတောင်းဆိုပါတယ်နံပါတ်1ရှင်းနိုင်ရမယ်အရေးကြီးလို့နံပါတ်2ဘာလို့တောင်းဆိုလို့ဆိုဥဇုံစယုံတာဖြစ်မှန်ရမယ်တရားဆိုတာတစ္ဆာတရားသစ္စာတရားကိုယူတာမှုရှိတယ်သိနိုင်နော်ဒါကြောင့်ဥစုစံယူတာဆောင်မရနိုင်ထပ်ပြီးတော့ယူတာမှုကတန်ဖိုးရှိလို့တူဟုစုစံအလွန်အလွန်ယူတာရမယ်တဲ့ဟောနှစ်ခါထပ်ပေါ်တာနော်ဥစုစံတူဟုစုစံယူတာရမယ်အလွန်ယူတာရမယ်ဒါကိုကျမ်းစာတွေကအခြေတော်ဖွင့်ပြပါလေညာယူတာရမယ်ဆိုတာကကိုယ်နဲ့နှုတ်ယူတာပါတဲ့အလုံးယူသားရမယ်ဆိုတာစိတ်ထဲထိုင်ပြီးတော့ယူသားလိုက်ချင်မှာအိုးနေယူသားလာမယ်တဲ့တော့ယူသားလိုက်ပါဟုတ်လားမပြောဘူးဆိုမှအများကြီးပြောပြနေပြီဟုတ်လားအေးအဲ့ဒီမှာကျမ်းစာညာတဲ့ပုဂ္ဂိုလ်တွေဥဆောင်ကျင့်သုံးရမယ်တရား15ပါးသက္ကောဥဇုစသူဇုစသူဝေသောသတ္တမူတို့အနာတိမာနိသံတို့သကောစသူဝရောစအဘကိသောစသံတဟုကဟုတ်၏တန်တင်ဒရိယောစနိပကောစအပကဘောကုရိယတောနရုကေတောနာသာခုဓမ္မာစေကိဉ္စီရေနဝိယူရိဥပဝရိယောဒါတွေကအဆုံးဆောတော်ကတက္ကအစ
တော့ဈာန်ရဲ့အားကိုပေရလာမြှုပ်ထားခဲ့တော့ဒီစင်းတို့ခွန်ကြီးအတုံးလုံးရှိနေလေတူတယ်မပြောတော့ဘူးဆိုတော့ဝန်လာကမင်းလေးနဲ့ပတ်တော့ကလေးရှိတယ်ပေရလာမြှုပ်အကုန်လုံးမပြောတော့အဆုံးလေးကိုသွားပြောတယ်အဆုံးလေးကပါလေနာသာခုတ်တာမာစေကိဉ္စီယေနာဝိယူရိဥပဝရိယောအင်မတန်ကောင်းတယ်နည်းနည်းနားဆိုင်ချင်ပညာရှိရင်ကိရင်တဲ့အလုပ်ကိုနည်းနည်းလေးတောင်မလုပ်လိုက်ပါနဲ့ချမ်းသာခြင်းနဲ့ဆိုရင်ဘာလဲလို့ပညာရှိရင်ကိရင်စိတ်ချမဲ့အလုပ်ကိုနည်းနည်းလေးမှမလုပ်နဲ့နည်းနည်းလေးမှမပြောနဲ့နာသာခုတ်တာခုတ်တာဆိုတိတိလေးပြောတာနော်မာရှေကိရှိမကျင့်လိုက်ပါနဲ့မပြောလိုက်ပါနဲ့ဝိညာဉ်ပရိဥပဝရေယောဉာဏ်ရှိတဲ့လူတွေကိရင်နဲ့အလုံမျိုးအပြောမျိုးကိုနည်းနည်းလေးတောင်မလုပ်လိုက်ပါနဲ့ကိဘလို့ကျေပြန့်နေလဲဒီကကြီးများကောင်းတယ်နော်အေးအဲ့ဒီမိတာမပူခင်မိတာဒီကိုမရောက်နိုင်ဘူးဖြစ်နေတယ်ဗျာဟုတ်လားအဲ့ဒီတော့အဲ့ဒီစကားပါဟုတ်ပြီးတော့မှမိတာဆက်ပြီးတော့မျက်စောဘုရားကပို့ဖို့ပုံလေးလေးကိုပြောပြတာမိတာတို့ဆရာကြီးဒုက္ခကြီးရဲ့မေတ္တာတုံအင်မတန်ကောင်းပါလေ။ကြံညွှန်းတော့ပဲဦးဇင်းပြောခဲ့တယ်နော်။အေးပြီးတော့တကယ်ကဆောဖရာကြီးရဲ့ပေကြီးလေးတည်းရတဲ့မေတ္တာတုံအကြောင်းလေးအများကြီးပါလေ။အင်မတန်ကောင်းတယ်။အင်မတန်ကြစ်လက်တယ်။ရေးထားတာအပူလိုလုံးဝမရှိနော်အင်မတန်ကောင်းပါလေ။ဦးဇင်းတို့အဲ့ဒီကျေးဇူးတွေကြောင့်ထက်တော့ပြောနိုင်တာနော်။ဒါကြောင့်ဒကာကြီးမိုင်းညာတန်ဖိုးရှိတဲ့ဘဝတန်ဖိုးရှိတဲ့အချိန်မျိုးအဲ့ဒီလိုစာပေါင်းပေကနှစ်တာရရှိရတယ်လို့ဖတ်ပြီးတော့ချင်းကုန်ကြဖို့ဒါကကြားရတာဖြတ်ပြီးတော့ပြောတာပေါ့ဟုတ်လားအဲ့လိုမေတ္တာတို့ပေးတရားတော်ကိုဟောပါတယ်ဟုတ်လားဟောပြီးတော့လက်နဲ့တက်ဆင်ပေးလိုက်တာနော်ရှင်သာတို့အဲ့ဒီနေရာပြန်သွားအဲ့ဒီမှာရဟန်းတော်တွေအဲ့ဒီလက်နဲ့အားကိုးနဲ့သူတို့အင်မတန်ကြောက်ရွံ့နေတဲ့နေရာကိုပြန်ရောက်လာတာပြန်ရောက်လာတော့တိုးရဲရောက်တော့အဲ့ဒါကိုရွတ်တယ်ပြီးတော့အပေါင်းလိုက်ရွတ်တယ်ရှုပြီးတော့ရွတ်တာပေါ့နော်အဲ့ဒီလိုလေရွတ်တယ်မေတ္တာစိတ်ကိုလည်းဖြစ်စီတော့အဲ့ဒီရဲ့နဲ့တည်းရဲ့စိတ်ထဲမှာလေတခါလေနူးညံ့သွားတာချစ်ခင်ရင်းရင်းရဲ့ဆွေမျိုးတွေဝန်းလာတာကိုမြင်ရတဲ့လိုမျိုးဖြစ်သွားတာလေနော်ချစ်ခင်ရင်းရင်းရဲ့မေတ္တာရှိတဲ့ဆွေမျိုးတွေဆွေမျိုးတော်ကရိုးရိုးမပြောဘူးနော်မေတ္တာရှိတဲ့ဆွေမျိုးဆွေမျိုးလည်းပဲတခါလေပိုးတော်မုန်းလေးနေတာအင်းဒီမှာလေးတွေဟုတ်လားဟဲ့တိတ်မုန်းတဲ့လူတွေကဆွေမျိုးလည်းကဖြစ်နေတဲ့ချင်းဟဲ့ဟုတ်လားတိတ်ချတာလည်းဒီနားကပဲတိတ်မုန်းတာလည်းဒီနားကပဲတိတ်ဝူးဝီးမှမရှိဘူးဗျဟုတ်လားသားပါတော့ဗျာစက်မိရာလေးပြောနေလူရင်းမရပဲဒီလေးဒီဘုန်းကြီးကနေမကောင်းဘူးတရားတူလို့ဟောမယ်ဆိုတရားအဆုံးသတ်မရပဲဖြစ်နေဟုတ်လားဟဲ့ဒီအဲ့ဒီတော့အဲ့ဒီနဲ့နေနေစီထဲမှာတိတ်ပြီးတော့ရင်းနေတဲ့သဘောတိတ်ပြီးတော့မြင်လို့တဲ့သဘောမြစ်တာစီကြီးကုလူပြီးတော့ဘာလို့လဲဆိုတော့ရေမူရည်ကျမ်းတွေတော့မှန်ပြီးပြင်တယ်။ဝိညာဉ်ဝိဇ္ဇာတွေတော့လုံးတယ်တဲ့။ကဲ။အစာလုံးကမနေနိုင်အောင်ချုပ်တယ်။ကဲတို့တစ်တင်ပုံနေရတော့ဘာဖြစ်လဲ။ဆောအောင်နေပြီးတော့ဒီလိုနေတာလေ။အဲ့ဒီနှောင့်ရှက်တဲ့နတ်တွေကမနှောင့်ရှက်ဘဲနဲ့အကူအညီတောင်ပေးလာတယ်။အဲ့ဒီအကူအညီကိုယူပြီးတော့ရဟန်းတော်တွေရဲ့စိတ်ဟာပိုပြီးတော့တည်ငြိမ်လာတယ်။အဲ့ဒီတည်ငြိမ်လာလို့ရှိရင်ချမ်းသာလာတဲ့သဘောတွေကအများကြီးဖြစ်တဲ့ချမ်းသာနေလို့တည်ငြိမ်တာပါပဲ။အဲဒီမှာအတိအငြင်းတွေအထူးတွေဒီလိုမှမတည်ဘူးတာတွေဘယ်လိုတည်လာလဲ။ဘယ်လိုတည်လာလဲဆိုတော့အော်တို့ရဲ့ခန္ဓာကိုယ်ကြီးဟာမြေအိုးတစ်လုံးလိုအချိန်မီကွဲနိုင်ပါလား။ဘာမှခိုင်မာမှုမရှိပါလားလို့အဲဒါလို့တို့စိတ်ထဲမှာဘယ်သူမှမသိရဘဲနဲ့ဘယ်သူမှရှိကလမ်းကြောင်းပေးတာလည်းမဟုတ်ဘူး။တို့ဉာဏ်စောင်းနဲ့တို့ထင်လာတာခန္ဓာကိုယ်ကြီးဟာအချိန်မီကွဲနိုင်တဲ့မြေဥတလုံးနဲ့အင်တာတူတာပဲလို့တကယ်သိလားတကယ်မြင်လားအဲ့ဒီလိုမြင်တော့အဲ့ဒီလိုမြင်နေရဲဆိုတာကိုလည်းပဲမြတ်စွာဘုရားကတာဝတိစေတဝန်ကနေပြီးတော့မြင်နေတယ်သူတို့မြင်တယ်ဆိုတာကိုဘုရားကမြင်တယ်မြင်တဲ့အတွက်ကြောင့်ယူလနာတရားတော်ဝေးတယ်အဲ့ဒီရဟန်းတော်ကြီးမြင်တဲ့နေရာနဲ့မြတ်စွာဘုရားနဲ့နော်အဲ့ဒါမြတ်စွာဘုရားကစေတဝန်ကျောင်းတော်ကနေပြီးတော့ရောင်ရောင်ချောင်းပါလှုပ်ပြီးတော့သူတို့ရဲ့မျက်မှောက်ရှိမှထိုင်ပြီးတော့ဟောနေတဲ့လူမျိုးအယုတ်လေးမြင်ရမယ်အတန်လေးချမ်းရမယ်ဟုတ်လားအဲ့ဒါတကူတော့အစီအရင်နဲ့ဖန်တီးပြီးတော့ယခုနာကစစရင်ဦးဇင်းပေးတဲ့လူကိုရွတ်ပြပြီးတော့အချင်းချင်းကလေးရှင်းပြပေးတယ်ငားချက်ပါတဲ့ဂါထာလေးကိုအဲ့ဒီမှာဟောတာနော်မင်္ဂလာတုပ်ကအဲမေတ္တာတုပ်ကတော့လူတိုင်းသိရင်ဦးဇင်းကအခြေမပြောပါဘူးနော်
ဟုတ်လားတတဝါတွေအားလုံးရဲ့အပေါ်မှာရေးတစ်ဖွဲ့အညစ်အကြေးကိုစင်ကြယ်စီမင်းအေးချမ်းမှုကိုဖြစ်စီမင်းမိသားကိုရင်းနဲ့ဥပမာပေးကြတယ်လေရင်ဟာလူဆိုးလူကောင်းရေးတယ်နဲ့ဟုတ်လားတူညီတဲ့အေးချမ်းမှုကိုဖြစ်စီတယ်တူညီတဲ့အညစ်အကြေးနဲ့ရှင်းစင်ကြယ်မှုကိုဖြစ်စီတယ်အဲ့ဒီလိုပဲသင်ဟာတဲ့အပေါ်မှာကောင်းတဲ့လူပဲဖြစ်ဖြစ်ဆိုးတဲ့လူပဲဖြစ်ဖြစ်ရည်ရွယ်ပွင့်မြတ်တာထားရမယ်လို့မေတ္တာတရားနဲ့ပတ်သက်ပြီးတော့ဒီပိဋကတိကျောင်းနာဝအများကြီးရှိပါတယ်ဟုတ်လားအေးဒါနဲ့မေတ္တာနဲ့ပတ်သက်ပြီးတော့ဦးဇင်းတို့အများကြီးမပြောဘဲနဲ့ဒီမားချက်ကနေအမတန်လေးလက်တင်ပြီးတော့ကျောင်းနာဝနဲ့အမတန်နေမယ်လို့ထင်တဲ့အတွက်ကြောင့်ဒီငါးချက်ကိုဦးစားပေးပြောမယ်ဆိုပြီးတော့ဦးဇင်းကဒါလေးကိုတရားခေါင်းစည်းလေးချပြီးတော့မတ္တိကချပြီးတော့ပြောလိုက်ဟုတ်လားခုဒီငါးချက်ကိုဦးဇင်းတို့နည်းနည်းစပြီးတော့ရှင်းရအောင်ဟုတ်လားဒီငါးချက်ပို့ခြင်းရဲ့အကြောင်းသိပြီနော်အေးအဲ့ဒီငါးချက်ပါတဲ့ဒေသနာကိုဟောပြီးတော့အဲ့ဒီယဟန်တော်900ဒီအရဟတမဉ္ဇဉ်အရဟတပုဉ္ဇဉ်ကိုရှင်းတယ်ဟုတ်လိုက်တာနော်အဲ့တော့ဒကာမတို့ဦးဇင်းတို့တတိယတော့အဲ့လိုတရားတို့တွေရဖို့ဆိုတာတော့မလွယ်ပါဘူးဟုတ်လားသို့တော့တေချာဖို့ရမှာကတော့ဒါလေးဆိုတော့ကိုမတိဘူးသေးတဲ့အတိကိုမတွေးဘူးသေးတဲ့အတွေးတရားနဲ့ပတ်သက်တဲ့ဘုဒ္ဓကတော့တရားတော်ရတယ်။အဲ့ဒီအတိအဲ့ဒီအတွေးကသိတံမျိုးရှိတယ်။အဲ့ဒီအတိအဲ့ဒီအတွေးဟာဒီဘဝနဲ့လည်းပဲမဉ္ဇဉ်ပုံဉ္ဇဉ်ရအောင်လုပ်ပေးကောင်းလုပ်ပေးနေတယ်။အထောက်အကူပြုကောင်းပြုနေတယ်။ဒါမှမဟုတ်နောင်တစ်ခုသောဘဝအချိန်ချင်းသောအချိန်တွေမှာအကျိုးပြုကောင်းပြုနေတယ်။ဒါပေမဲ့အကျိုးပြုမှာဆိုတာကတော့တေချာတယ်။ဟုတ်ရလား။တော်တော့ဒီတိဒီအတိညာဖြစ်သွားတဲ့သဘောမရှိဘူး။သူကအမတေတေတဲ့သဘောပဲ။ဟုတ်လား။တတိရောပညာရောဆိုတာအစွန်တတိဖြစ်တဲ့သဘောမရှိဘူး။ဒီမှာဆိုပိဋကပေါင်းသဘောကိုကြားလို့ရယတပတိသားဆိုတာကြားလို့ရနော်။အဲ့ဒီယတပတိသားကဘုရားလုံးမိဘလောက်စီးတယ်ကြီးတယ်။သူ့အဖေကသူ့သားကြောက်မှဆိုလို့နော်။သူ့သားကြောက်မှဆိုလို့အိမ်မှာကြောက်ကြတဲ့အောင်တာ။မင်းကလေးတွေကြီးတာနော်အဲ့လောက်စီးနေကြည့်ကြည့်အဲ့လောက်ချမ်းသာတဲ့ရတပတိနာတနေ့ကျတော့စိုးစိုးအိပ်ကြော်သွားတယ်သူ့ကိုပြုစုယူရတဲ့ဆိုကရည်ရင်းမှုတွေနဲ့ပြုစုယူရတဲ့မောင်မမိတ်တန်တွေသူ့အိပ်ပြီးတော့အကုန်လုံးအိပ်ကြတယ်အဲ့မှာသူကအချိန်မတော်ကြီးအိပ်တော့အချိန်မတော်ကြီးနိုးလာတယ်ဟိုအကုန်လုံးတုံးတုံးပတ်လက်ဖြစ်နေတော့အဲ့ဒီအိပ်နေတဲ့သူ့ဒီကောင်းလေးတစ်ပွဲဆန်ကြည့်တဲ့လူကြည့်နေပေါ့နော်ပြီးကြတဲ့လူကြမယ်ပေါ့နော်အဲ့လိုရုပ်ပြဆင်းရဲဖြစ်နေတာကိုကြည့်ပြီးတော့သူစိတ်ထဲမှာဖြစ်တယ်ဆိုတော့ငါပုံစံလေးနဲ့ရောက်နေတာမသိဘူး။ဒီလိုစဉ်းစားရတယ်ဟုတ်လား။ဒီလိုစဉ်းစားရတယ်နော်။အဲ့ဒီမှာစဉ်းစားရင်းနဲ့သူ့ရဲ့နှုတ်ကအလိုလိုထွက်တယ်တဲ့။အာဩနေရကောင်းတယ်။ဘာထွက်လာလို့ဆိုတော့"ကိုအချင်းတို့လောကကြီးကငါ့ကိုနှိမ့်ဆက်အပ်စွာတကား။စင်းရင်းလေးစွာတကား။သိချမ်းသာတဲ့တတိတယောက်ရဲ့နှုတ်ကထွက်လာတဲ့စကားတွေဗျာ။ဟုတ်လား။နေရှင်းနေဆိုရတာပင်မန်းနေဆိုရတာအဲ့ဒီအတွေ့အကြုံသူ့ပေါက်လာအဲ့ဒီအတွေ့အကြုံကဘာလို့ပေါက်လာအလကားပေါက်တာဟုတ်ဘူးများအဲ့ဒီအတွေ့အကြုံအလကားရတာမဟုတ်ဘူးတစ်ခုသုံးလုံးဝအတွင်းမှာလူတော်တော်များများကိုခေါင်းဆောင်ပြီးတော့ပိုင်ခြင်းမရှိတဲ့ဆင်းရဲနှုံးပါတဲ့ပေတဲ့လူတွေရဲ့ရုပ်အလောင်းတွေကိုအခမဲ့တင်းကျုံခဲ့တာအဲ့ဒီတင်းကျုံရင်းနဲ့အဲ့ဒီရုံလောင်းတွေကိုကြည့်ပြီးတော့ပူဆံရတာနော်ဘာမှတည်တယ်မှမရှိပါလားဘဝဆိုတာအချင်းကြီးပဲဘဝဆိုတာတကယ်ရှိစေတုံညဘာတန်ဖို့မှမရှိဘူးတမှုရှိနေတဲ့အချင်းကအမှားတွေရှိတယ်သူသိတယ်အဲ့ဒါနဲ့သူတရားရဲ့အရာကိုသိတော့သူ့မိတ်ဆွေတွေကမင်းခေါ်ပြီးတော့သူအဲ့ဒီတရားရအောင်လမ်းညွှန်တယ်သူ့မိတ်ဆွေတွေလည်းအဲ့ဒါရတာပဲအဲ့ဒီအစွမ်းအဲ့ဒီတတိအဲ့ဒီပညာလေးကအခုဒီတတိသာဘဝယတဘဝရောက်တဲ့အခါကျရင်တတတိကိုပြန်ပေါ်လာပြန်ပေါ်လာနော်အဲ့ဒီကိုပြန်ပေါ်လာပြီးတော့တောင်းလျှောက်သူ့အိမ်ကနေထွက်သွားတာပိတ်ထားတဲ့တကားကနေတွေကတော့ဖွင့်ပြရတယ်အင်မတန်ကြီးကြီးတဲ့ယတမကြီးဆိုတာဖြစ်လာတာနောက်ပိုင်းကျတော့သိပြီးတော့အာအောင်ရအောင်တယ်နော်အဲ့ဒါနဲ့မြတ်စွာဘုရားကတော့သူ့ကိုထွက်ပြီးတော့ဂျူရတာဟုတ်လားအဲ့ဒါမြတ်စွာဘုရားကရောက်တော့လေအော်နှိမ့်ချက်စွာဆင်းရဲစွာပင်လန်းစွာအဲ့ဒီမှာလဲစွာပြန်လာချက်တာငါရဲ့ဆုံးမတဲ့အတိုင်းမင်းကျင့်လို့ရှင်အဲ့ဒီနှိမ့်ချက်နေတာလေအားလုံးလုံးဝလွတ်မြောက်သွားမယ်အဲ့ဒီမှာသူစိတ်ဝင်စားပြီးတော့လဲစွာပြန်ကိုရှိခိုးချက်
တရားဟောတူတူပြောတော့သောတာပန်ဖြစ်မနေ့ကတော့ဘေးကြီးနဲ့မအေးကြီးနဲ့ကလိုက်ရှာဘုရားကသူ့ကိုဖွက်ထားပြီးတော့စိတ်ကြီးကြောက်မှဆိုလို့ဟုတ်လားဘယ်ရင်နဲ့ဘယ်ကိုတရားဟောသောတာပန်ဖြစ်ပြီဆိုတော့မှသူ့ကိုဖော်ပြအဲ့ဒီမှာသူကဉာဏ်လာဖြစ်တယ်သူကပြောနေတာကဘာလဲဆိုတချင်လုံးကဖြစ်ခဲ့တဲ့တတိပညာတရားလေးကအမတကျအမတေကျနော်နောက်တချင်မှာပေတာပေါင်းကြည့်ကြည့်လို့ပြုမှာဟုတ်လားဒါကြောင့်ဒကာမတို့ဦးဇင်းတို့ဒီတတိဒီပညာတွေကိုတန်ဖိုးထားရမယ်ဦးဇင်းတို့ကျေးဇူးတော်ရှင်ဗောဓိမံဆောဘုရားကြီးဘလို့အမင်းရှိတယ်လဲဆိုတော့ဒါလေးဦးဇင်းကအကောင်းဆုံးလို့မှတ်ထားတယ်ပေတာတို့ကိုတဆင့်ဖောက်ပြချမယ်နော်မြည်ကြီးတွေကလည်းရွှေဆိုတာဖြစ်လာတယ်မြင်းကြီးတွေကလည်းဓာတ်တွေအမျိုးမျိုးပြောင်းပြီးဘလို့ပြောင်းလာလဲတော့ဦးဇင်းလည်းမသိဘူးညာဒါပေမဲ့သိထားတာကတော့မြင်းကြီးတွေကလည်းရွှေဖြစ်တယ်ဆိုတာတော့သိထားတယ်နော်အဲ့ဒီရွှေမြင်းကြီးတွေကလည်းဖြစ်လာတာနော်အဲ့ဒီမြင်းကြီးတွေကလည်းဖြစ်လာတဲ့ရွှေဟာဘယ်တော့ခါကာလမှာမြင်းကြီးပြန်ပြီးတော့ဖြစ်သွားသဘောပေါက်လားမရင်းမစားလို့ရတယ်အဲ့ဒါလိုပဲတတိပညာဆိုတဲ့ဒီသူတော်ကောင်းဓာတ်တွေဟာအင်မတန်ညံ့နှောင်းတဲ့ဒါကမှလို့ဦးဇင်းတို့ဒီဘဝကြီးအင်မတန်ဆက်ဆုပ်တရားကောင်းတဲ့ဒီခန္ဓာကြီးနော်ဒီအချိန်လေးကနေပြီးတော့အင်မတန်ကောင်းတာလေးဖြစ်လာတာဟုတ်လားအဲ့ဒီကောင်းတာလေးဟာမြေကြီးကနေဖြစ်လာတဲ့ရွှေတစ်ဖွဲဒါကမှလို့ဦးဇင်းတို့ရဲ့အစီအလုံးထဲမှာကမ္မတတိအနေနဲ့ညွှန်နာထားတာနော်ဒါကြောင့်တတိဖြစ်တိုင်းဉာဏ်ဖြစ်တိုင်းကိုယ့်အတွက်အာဟုယာရလေအာဟုယာရလေဒီလိုဖြစ်တယ်နော်အဲ့ဒါသူများရင်များသလားအင်မတန်နီးတဲ့အချိန်မှာအသိဉာဏ်တွေကိုရတယ်။နည်းလို့ရင်တော့နောင်ဝေးกว่าတဲ့အချိန်မှာအသိဉာဏ်တွေကိုရတယ်။ဟုတ်လား။ဒါကြောင့်ဦးဇင်းကဘာလို့ဒါတွေကိုကြိုးစားပြီးတော့ရှင်းပြနေတာလဲဆိုတော့ဦးဇင်းအခုနောက်ပြောမယ်။မင်းတို့ချက်ပြောမယ်ဆိုရင်ဒီ၅ချက်ကိုစိတ်ဝင်စားနေကြံလုံးလို့စိတ်ဝင်စားမယ်ဆိုရင်အသိဉာဏ်တွေဖြစ်မယ်နော်။အသိဉာဏ်တွေဟာတောင်းပြန်သွားမှုပြည့်စုံသွားမှုရွှေတစ်ဖွဲဘယ်တော့မှမြည်ကြီးပြန်ပြီးတော့ရှင်းသွားမှု။ဟုတ်ရဲ့လား။အေးဒါကြောင့်ဒီ၅ချက်ကိုနည်းနည်းလေးနားဆိုင်ပြီးတော့ထောင်ကြည့်ရဟုတ်လားကုံဘုပမံကာယမိဘဝိဟိတဝံနဂရုပမံစိတ္တနိဒံသပိတဝံယောတိထမာရံပညာဝုဒိနစိတ္တံစရခေအနိဝေဒနောတိယဣမံကာယဣခနာကိုယိကိုကုံဘုပမံမြေဥနဲ့တူလီဟူ၏ဝိဟိတဝံတိမြင်နာလေပြီးဖြစ်၍ခန္ဓာကိုယ်ကြီးဟာမြေဥနဲ့တူတယ်မြေဥဆိုတာအချိန်မရေးပွဲနိုင်တယ်ပြည့်နိုင်တယ်မြေဥတစ်လုံးဟာဘလောက်ခိုင်မာမာမာလို့ဒိတ်တက်ထားလို့မရှားပါဘူးသူကဘယ်အချိန်မှာဘယ်လိုအကြောင်းမျိုးကြောင့်ပွဲသွားမလဲဘယ်သူမှကြည့်တင်ပြီးတော့ဟောကြီးမထုတ်နိုင်ဘူးဟုတ်လားဒါကြောင့်သူ့ကိုထားမယ်ဆိုလို့ရှိရင်ပြုတ်ခွေလေးနဲ့ထားရတယ်လေတိတိတရထားရတယ်လေဟုတ်လားဒါကြောင့်ဒီခန္ဓာကိုယ်ကြီးဟာမြေဥနဲ့အင်တန်တူတာပဲဘုရားဟိုလည်းဒီဥပမာကိုပေးတတ်တာဟောဟုတ်ရဲ့လားအဲ့ဒီလိုမြေဥနဲ့တူတယ်လို့အမြဲတမ်းတိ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 နေတဲ့အလေးအကျင့်ကိုလုပ်ရတယ်သိုံနဲ့သိရမှာနော်မြေဥနဲ့တူတယ်လို့တိလိုက်တာနဲ့တကယ်နဲ့ချင်းအဲ့ဒီအတိကပဲရှေ့ဆက်ပြီးတော့လုံးတန်စီတာကိုလုပ်သွားမှာဟုတ်လားခန္ဓာကိုယ်ကြီးကမြေဥနဲ့တူတယ်လို့တိပြီးတော့တဲ့အဲ့ဒါသိရမယ်နော်ဟုတ်လားဒါကြောင့်မြတ်စွာဘုရားကတော့ဒီခန္ဓာကိုယ်ကြီးနဲ့ပတ်သက်ပြီးတော့မြေမြေဟောပါလေနေနေဦးနေလို့ပြောကြည့်ခြင်းလေးတယ်။မြတ်စွာဘုရားတဲ့ကနကုလပိတာဆိုရင်တရားကြီးတယောက်ရှိတယ်။အသက်ရွယ်ကြီးလာတဲ့အခါကျတချို့ကြားဖို့ပါတယ်နော်။ဒါပေမဲ့နည်းနည်းလေးပြောကြရအောင်လား။ဦးဇင်းဇောင်းပေးပြီးတော့ပြောချင်တာလေးကတိတ်တူဘူး။ဘာပြောနေလို့ဆိုတော့အဲ့ဒီတရားကြီးကရောက်လာပြီးတော့မြတ်စွာဘုရားကိုလည်းအင်မတန်ကြည်ညိုတယ်။ကြည်ညိုတယ်ဆိုတာနဲ့အင်မတန်ချစ်တယ်လို့သူပြောလို့ရတယ်။ဘုန်းဆိုဘုံမောင်များဆိုတာယာနဲ့ချီပြီးတော့အမေပြတော်ခဲ့တဲ့ဦးလေးဦးကြီးတော်ခဲ့တယ်။နကုလပိတာတဲ့နကုလမာတာတဲ့ဒကာကြီးဒကာမကြီးတွေရှိတယ်လေဖခင်ကိုတွေ့တွေ့ချင်းတောင်းလို့ခေါ်တာများအဲ့ဒီတော့ရဟန်းတော်တွေကဆဖခင်ရဲ့မေတော်ခမီးတော်ကသုဒ္ဓရဏနဲ့မေတော်မာယာဘာဘယ်နဲ့ကြောင့်သူတို့ကဖခင်ကိုတောင်းလို့ခေါ်လဲမသိဘူးအဲ့ဒီမှာမြတ်စွာဘုရားကဘဝမချဘဲနဲ့ဘဝ900လောက်အဖေမေတော်ခဲ့တယ်ဘဝ900လောက်ဦးကြီးတော်ကြီးတော်ခဲ့တယ်အဲ့လိုခေါ်တာဒါကြောင့်အဲ့ဒီပေမတဲ့အဲ့ဒီအချစ်တက်တွေကမကုံမင်းနဲ့ခဗျားကိုမြင်တော့တားလို့ခေါ်တာအဲ့ဒီလောက်ရင်းကြီးတဲ့တကားကြီးပေါ့နော်အဲ့တော့မြတ်စွာဘုရားကြီးရောက်လာပြီးတော့သူကရွရွလေးလျှောက်တယ်ဆရာတဲ့ဒီလိုနောက်ဆုံးရရောက်ပါပြီတဲ့အဲ့ဒါလည်းကြီးလာပါပြီခင်ဗျာတဲ့ခန္ဓာကိုယ်ကလည်း
你那拿钱给开你的，那搞那个公司，等利息等利息，前面有了贷款嘛，银行的，银行那里边的里头，没人负面过来呗，没正面说话不的，大家对着我们的嘛，这里头就是这片就是什么，收嘛人家年年老背吧，就到那，这个叫累嘛的喏，哎你们别说别的。这个是电焦的，焦的在什么呢？一瓦米瓦，一瓦马好个好不低。这个是电焦的，焦的在什么呢？这个是什么？阿朱罗哈将加焦，好里看那古吉哈的，安达古多布里尤纳多，是哪里都能焦的，看那古吉能不得比的，哪里有这个没表现？好啦。สกาวันนั้นลงโยเร่ต้องลงโยเร่เลยอาตุโรหายังกายโอกาฮปิติเนาะอันดาบุโรปริยนัจโอที่ข้านาคุจิฮะนับจิอาตุระเมียนนาจินีข้านาคุจิฮะเมียนนาจินีเลยนาจินหุจีระเนี่ยตีระไปก่อนเนี่ยแต่การเรียกว่าตีระนี่คือนาจินีรู้จริงคุณเล่นนานเลยมั้งล่ะนั่นก็เนี่ยเราเลิกวันแล้วเลิกไรตัวเราจะเดินยูรีย่องตัวเราข้างหน้าเราพิจิตรเรามันน่ารู้กูรู้ทั้งหมดทำไมไอ้เรื่องที่นี่นี่ก็ขนาดนี้เราเนี่ยเราเรียนหัวละคนนั้นก็เนี่ยเนี่ยที่นั่นก็จะอะไรกูนั่นเนี่ยแต่แกนั่นก็แล้วจะไปเอาหัวอะไรกูเวียนซ่าเลยคุยได้ก่อนดูอินเดียมีอะไรพิจิตรอะไรดูพิจารณาเลยอันนี้กินใช้เราดูเราไม่รู้เนาะขนาดกูยังจะบอกกูตีเนี่ยอะไรยังเสียจะไปหัวละแล้วขนาดกูว่าอะไรอ่ะตู้ละเนี่ยนั่นจะเรื่องเลยมาเนาะนับอันดับดูดูเลยขนาดกว่าเจ้าอุลุเบี้ยอุลุสุดเลยอุญูลุเบี้ยเลยอันนี้เจ้าอุลีเบี้ยอุลีเวลาลีกันลาลีสุดเลยแต่เกิดยูดียากันยานะพอรู้ลีเนี่ยบงสังกุลีเนี่ยอยู่แก่ยานะตู้กบิสละค่ะเทียนยานเทียบิดอท่านยังรู้ท่านรู้มียานะบาบิโลสุดช่วยกันเช็คกันเนี่ยกวยบามาสุดปีนี้อุปมาความมูลาต้องเลยขนาดกว่าสุดละอันดับดูดูอุตรุลุเบี้ยมาทำหนอเรื่องมันเนี่ยเออจูโร่เนี่ยนาจินีอันดาบุโรอุดลงตะคุยเนาะปริโยนัดโรจีบยาปาลีเนี่ยพงธาระแต่จะเนเนลิชมีดานะด้วยดีกันทั่วลายหูละบางมาอธิคัตบงเบลโลมามาขังหูละแต่ยูเวดกามาลูอินุเรงะงาสุบีโรละมาทำวิโอนิจาระเนาะปีเนี่ยเนี่ยเรื่องที่พี่ว่าไม่ส่วนเลยพี่ว่ามาบ่อยพูดแล้วถ้าว่าเราเนาะผมก็ไม่ได้ผมก็ไม่พี่ว่าอะไรคาราคาจะได้ทำยังไงพูดแล้วเออแล้วขนาดวันนี้เป็นแบบนี้เราไม่ชอบเนี่ยที่ที่ขนาดเราเป็นเช่นพี่ว่าอะไรต้องเชื่อพี่ว่าอะไรที่นี่เนี่ยว่ามีอะไรพี่ว่าอะไรเลยสิว่าเลยถ้าว่าเนาะแล้วเด็กอันนี้เด็กที่พี่ว่าพี่ว่าได้มาเนี่ยขนาดกูจะละเนี่ยนั่นนั่นเลยอุดลงตัวอุดลงตัวความคิดที่ยีเลียป้าวันนี้เนี่ยจุดจุดไอ้ดีเราต้องมาช่วยยีเลียนี่เนี่ยพงษ์ท่านแต่เราป้าวันนี้ส่วนใหญ่เขาเรียกยีเลียนี่กูแต่กูลงสูบีเราลงไม่ส่วนใหญ่ซีจีเราต้องมาชิมกูเลยถูกไหมไอ้เราไปปอกตัวอะไรได้ไหมเนี่ยเช่นยูสูตัวจีดังบ้าเนาะแต่เราไม่ก้าวมุ่งสุดอะไรต้องชอบโบราณไปถูกไหมไอ้ที่เราเจอไปเราเนี่ยชอบไปอะไรภาษาเจ้าเรื่องสุดขณะกูยีน่ารู้เลยเว้ยสิ่งมันน่าอ่อนนิบาสุดเลยดังบูมเช่นไงเนี่ยสูงมากเอริมาพิจารณาเตียดพวกนี้เนี่ยเอร่าก็พยายามเตียเนาะทีนี้เราเรียนรู้ว่าพิจารณาขณะกูยีมีอุดรุ่มรู้พิจารณาเลยสุดเลยสกาลีกูใช่ไหมเอริกิตนาเราเรียนรู้ตัวบีรู้ไม่ยากรู้โอ้ขณะสุดละมีระนาจินีเลยอุดรุ่มรู้พิจารณายีเลียบาวาลีเนี่ยพูดถ้าพูดละเช่นมีวิตมิวตมีจางเลตานี่ถ้าจะขณะกูบาเนตูเรลุติยามะยีโอเนตูเรลุติยามะนับเป็นปีจารุเนาะนับเป็นเนี่ยมีเลงะถ้าจะซีกูขายมาเนี่ยมิวยูยิตัวมิวยิตัวพิเศษสามูเอ๋อเราชอบดันเสด็จเขาดูเรียกว่าสามูเอ๋ออ่อนเนี่ยเอ๊ะแต่ก็มาที่สิเขาละแล้วก็มันมีเนาะเป็นเดียร์ฮัวร์อาชีวานเนาะเอ๊ะเสกูจ้าเนาะใครมาเรียนมิวยี่รู้ชื่ออ่อนดูยานเนี่ยเสกูมิวยี่เนี่ยอุปมาเป็นเ
ဘာကြောင့်မြို့ကြီးနဲ့ဥပမာပေးလဲပြင်းစင်းစားမိတာလည်းနည်းနည်းပြောမယ်နော်တန်းကြီးတကြီးမှာမြို့ကြီးတွေကအင်မတန်အချက်ချာကြတယ်အရေးလေးကြီးတယ်နော်အဓိကကျတဲ့ဂျုံကြီးတွေအစိုးရအဆောက်အဦတွေအကုန်လုံးမြို့ကြီးတွေမှာရှိတယ်မလားအဲ့တော့ဒီပြည်နေရာမှာမလုံယုံနေမလို့မြို့ကြီးတွေမှာတော့လုံယုံဖို့လိုတယ်နော်ဘာကြောင့်လဲဆိုတော့တိတ်ပြီးတော့အရေးကြီးပြီးတော့တိတ်ပြီးတော့အချက်ချာကြတဲ့အဓိကကြတဲ့နေရာဖြစ်လို့မြို့မှာအတန်အရေးကြီးတော့ဆိုတော့အရေးကြီးဟုတ်လားအဲ့တော့ဒီခန္ဓာကိုယ်ကြီးဟူသောတန်းကြီးကြီးမှလည်းအဲ့ဒါပြန်လာကြည့်ရအောင်စိတ်ဆိုတာမြို့ကြီးတစ်မြို့တစ်အင်မတန်အခရာကြတယ်အင်မတန်အချက်ချာကြတယ်အင်မတန်အရေးကြီးဟုတ်လားဒီစိတ်ကိုယ်ကဒကာမတို့ဦးဇင်းတို့တွေလုံးကြောင်းအောင်မထိနိုင်ဘူးခိုင်မအောင်မလုံနိုင်ဘူးဆိုရင်သင်္ချာတော့ဒီခန္ဓာကိုယ်ကြီးဟူသောတန်းကြီးကြီးကဒုက္ခရောက်ဟုတ်လားမှန်ပါဗျာဒီမျိုးကြီးမလုံခြုံတာနဲ့တိုင်နေတဲ့ဒီတိုင်မှာလုံးဒုက္ခရောက်ဟုတ်လားမှန်ပါဗျာအဲ့ဒီလိုပဲဒီစိတ်ကိုမျိုးကြီးလို့သဘောထားရမယ်ခိုင်မာတဲ့မျိုးကြီးလို့ဖြစ်အောင်လုပ်ရမယ်နော်ဒါကြောင့်စိတ်ဟာဒီခန္ဓာမှာဘဝမှာဘလောက်ရည်ပါလဲဆိုပြောရင်ကုန်နိုင်ရောရှိနော်စိတ်ဒီနာမြေဒီလောကခန္ဓာကိုယ်ရှိမှုလောကကြီးကိုစိတ်ကကောင်းဆောင်တာစိတ်ကပူဆောင်တာစိတ်ကောင်းရင်လူကောင်းတာပဲစိတ်ဆိုးရင်လူဆိုးတာပဲစိတ်ညက်ရင်လူညက်တာပဲစိတ်ယုံရင်လူယုံတာပဲဟုတ်ရဲ့လားစိတ်ကောင်းတာကိုဘုရားအောင်လို့ခေါ်တယ်စိတ်ယုံမှရှိရင်မြုံမှလို့ခေါ်တာပဲဟုတ်လားစိတ်နေရင်ဘဝနေရင်စိတ်ညက်ရင်ဘဝညက်နေဟုတ်လားဒီစိတ်ကလေးနဲ့လူလုံးနေရတာဟုတ်လားဒီစိတ်ဒီရင်နဲ့ဘဝဒီစိတ်ဒီရင်နဲ့ကိုလို့ဒကာမတို့အကျဉ်းနဲ့အဲ့လိုတောင်းနားလေထားတဲ့ဟုတ်လားဒါကြောင့်ဒီစိတ်ဟာဒီခန္ဓာမှာအင်မတန်အခရာကြတယ်ဒါကြောင့်သူ့ကိုအင်မတန်ခိုင်မာတဲ့လုံခြင်းနဲ့မြို့ကြီးတစ်မြို့အမြဲတမ်းမျက်စိတောက်တောက်ကြည့်ပြီးတော့ကင်းပေါင်းများစွာလုံညုံကြီးပစ္စည်းပေါင်းများစွာနဲ့သူ့ကိုဆောင်းလျှောက်တဲ့လူမျိုးဒီစိတ်ကိုလည်းဆောင်းလျှောက်ရတယ်ဘာဖြစ်လို့လဲဆိုတော့စိတ်ကိုအနေရပြုမဲ့အရာတွေဟာအမြဲတမ်းရှိနေလို့ဟုတ်လားဘယ်နေရာကနေအနေပြုမှာတော့လို့မမင်းနဲ့မျက်စိကနေဝင်ပြီးတော့အနေပြုမယ်နားကနေဝင်ပြီးတော့အနေပြုမယ်နော်မျက်စိနားနှာလျာကိုယ်စိတ်နော်တကား၆ပေါက်နော်ဝင်စရာအပေါက်တွေနော်အာယုန်တွေဝင်စရာအပေါက်တွေနော်အဲ့ဒီတကား၆ပေါက်ကနေပြီးတော့ဒကာအမတို့ဥစဉ်တို့ရဲ့စိတ်ကိုနော်လူချင်းမမောမှုဆိုရင်လောဘအကူတဲ့အလောင်းတက်နဲ့ပျက်စီးတဲ့စိတ်ဖြစ်အောင်အောင်ရှင်းနိုင်တယ်နော်မကျေနပ်မှုအလိုမကျမှုဆိုရင်မကောင်းတဲ့စိတ်ဓာတ်တွေဖြစ်အောင်လည်းနှိမ့်ဆက်နိုင်တယ်အဲ့ဒီတော့ဘာပြောချင်တာလဲဆိုတော့စိတ်ဟာအင်မတန်အရေးကြီးတဲ့အစိတ်အပိုင်းဖြစ်တယ်လို့အင်မတန်လေးပဲအန္တရာယ်နှိမ့်နိုင်တဲ့နေရာလေးဖြစ်ဟုတ်လားဒါကြောင့်မြတ်စွာဘုရားကစိတ်ကိုစောင့်ရမယ်ဆိုတဲ့ဒေသနာတော်တွေဟောတဲ့နေရာမှာရိုးရိုးမဟုတ်ဘူးလေအနုရခတိလို့အဲ့ဒါကိုခေါ်တယ်နော်အနုရခတိရက္ခတိစိတ်ကိုဆောင်းလျှောက်ရမယ်ဘယ်လိုဆောင်းလျှောက်ရမှာလဲဆိုတော့အနုအမြဲတမ်းကြောင်းနော်ဘာဖြစ်လို့လဲဆိုတော့စိတ်ဟာအန္တရာယ်မသိနိုင်တဲ့အခြေအနေလို့လက်ဖြစ်တော်တော့တော့မရှိဘူးလွတ်သွားတယ်တဲ့တိုင်းတဲ့စိတ်ဟာအန္တရာယ်ပြင်းပြီးသားပဲဟုတ်လားဒီစိတ်ဟာအန္တရာယ်ပြင်းပြီးသားပဲဒါကြောင့်စိတ်ကိုအမြဲတမ်းဆောင်းလျှောက်ရမယ်အကြီးကြီးဆောင်းလျှောက်ရမယ်ဟုတ်လားခိုင်မာတဲ့မျိုးကြီးတစ်မျိုးလို့စိတ်ကိုဆောင်းလျှောက်ရမယ်ဟုတ်လားအဲ့ဒီမှာဘလောက်ထိဂရုစိုက်ရမလဲဆိုတာလေးနဲ့ပတ်သက်ပြီးတော့ဘုရင်ဒေသနာတော်လေးတစ်ခုကိုအကျဉ်းချုပ်ကလေးပြောပြမယ်နော်ဘုရင်တို့ဇာတ်ထဲမှာတော့ဇနဗရကလျာဏီတုတ်ဆိုပြီးတော့ဟောထားတယ်ဇနဗရကလျာဏီဆိုတာဘာပြောတာလဲဆိုတော့ဒီနာမည်ကြီးကြားဘူးတယ်ဟောလားကြားပါပါဘုရားဇနဗရကလျာဏီအင်မတန်လှတဲ့မင်းကလေးဟုတ်လားဇနဗဒကလျာဏီဇနပုတ်တိုင်းနိုင်ငံမှာတော့အလှဆုံးပေါ့နော်ဆိုတဲ့နေရာကတဲ့နေရာတည်တဲ့နေရာမှာအတန်ကျွမ်းကျင်တဲ့အမှုရာမျိုးစုံနဲ့ဖြစ်ကျင်တဲ့အမျိုးသမီးတယောက်အဲ့ဒီဇနဗရကလျာဏီနိုင်ငံကျော်အမျိုးသမီးတယောက်ကသူ့ရဲ့အတက်ပညာမျိုးစုံနဲ့ကပြချော်ပြီးအဲ့ခံမဲ့ပွဲကြီးမှာလူတွေကလည်းအုပ်အုပ်သေးသေးတကားနဲ့ယုံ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 နဲ့ပေးတတ်ကလည်းထိမနိုင်ပေးမရကြည့်နေကြတယ်ပေါ့နော်အဲ့ဒီအချိန်မှာအသက်ရှင်လို့မသေးလို့တဲ့ချမ်းသာဒုက္ခကိုလိုလားတဲ့ယောက်ျားတယောက်ကအနာအချက်ပြုတ်ပြီးမင်းဟောဒီအနာနဲ့အညီပြည်နေတဲ့စီခွက်ကိုမင်းယူတာဘယ်နေရာကနေတွားရမှာတော့ဆိုတော့အဲ့ဒီအင်မတန်ချောလှတဲ့ဇနဗရကလျာဏီကနေတဲ့နေရာနဲ့ဝေကြီးပိတ်ကကြည်နေတဲ့နေရာအဲ့ဒီမင်းသမီးနဲ့
အဲ့ဒီပိတဲ့ကြားလေးကနေယူသွားရမယ်။ဘာဘွဲ့ခြေဘွဲ့အဲ့ဒီခြေဘွဲ့ကအနားနဲ့အမြင်ကြည့်တယ်။အဲ့ဒါမင်းတကယ်လို့ခြေတစ်စက်လောက်မြန်ဘေးကိုဖိတ်ကြမယ်ဆိုရင်မင်းရဲ့ခေါင်းကိုအရင်နဲ့ဖြတ်ဖို့အတွက်အာနာဘကွက်သားတယောက်ကိုအင်မတန်ချက်တဲ့တန်လျက်ဓာတ်လက်အပ်ပြီးတော့မင်းရဲ့နောက်ကနေဂုတ်ကိုချိန်ပြီးတော့တခါတည်းကတ်လိုက်တယ်။အဲ့ဒါမင်းရှိတော့။တရားဥပမာပေးရနော်။စတားလို့လေအဲ့ဒီအဖြစ်ပြအဲ့ဒီဥပမာကိုဒီကြံစဉ်းစားကြည့်အဲ့ဒီယောက်ျားဟာဒီစီခွက်ကိုပေါ်ပေါ်ရော့ရော့ဂယုမဆိုင်ခင်းနဲ့ယူသွားရေးပါမလားယူရင်ဘာဖြစ်လို့လဲအေးဒီမှာကြီးတစ်ဆက်ကျသွားတာနဲ့တကယ်တည်းခေါင်းဖြတ်မယ်လို့တန်လျက်သားကပုံပေါ်မှာဝေးနေတယ်အဲ့တော့သူယူသွားမှာပဲနော်မဖြစ်ချင်ရဘူးယူသွားမယ်ဘလောင်းလာပါလေပြောပြောသူအာယုမရောအာဘူးဒီလိုကဘလောင်းရှူပါလေပြောပြောအာယုမရောအာဘူးရှူတာလေသူ့သူရှူတာပဲလှတာလေသူ့သူလှတာပဲလေအဲ့ဒီရှူတဲ့ဘက်ကိုစိတ်ရောက်သွားတာနဲ့တကယ်နဲ့ထင်လှတဲ့ဘက်ကိုစိတ်ရောက်သွားတာနဲ့တကယ်နဲ့ထင်စီဖိတ်မယ်စီဖိတ်တာနဲ့တကယ်နဲ့ထင်ခေါင်းပြန်တယ်သိကောင်းတဲ့ဥပမာနော်အဲ့တော့သူခြေတက်မှမကြအောင်ယူသွားနိုင်တယ်အဲ့ဒီလိုယူသွားနိုင်တယ်ဆိုလို့ရှိရင်ဒါအင်မတန်ခင်းရင်းတဲ့အလုပ်ကိုလုံးရရောက်တယ်တဲ့လွယ်လွယ်တော့မရဘူးနော်အဲ့တော့မြတ်စွာဘုရားကအဲ့ဒီဒေသနာမှာမပြောလို့ရှိစီခွက်ဆိုတာမပြောတာလေဆိုကာယခတာတတိကိုပြောတာတဲ့ဘာလို့ပြောလဲကာယခတာတတိဆိုတာဒီခန္ဓာကိုယ်ကြီးကိုအမှန်တန်သိရင်လေတတိပညာပေါ့နော်ခန္ဓာကိုယ်ကိုပူရင်လည်းပူတယ်လို့သိရင်အေးရင်လည်းအေးတယ်လို့သိရင်နေတိုင်းလည်းအမှုရာတွေကိုနေတိုင်းလည်းအမှုရာတိုင်းသိရင်ဟုတ်လားတကြီးလေးပါးကိုသိတယ်မတင့်နေတာတွေကိုသိတယ်ဝင်လေထွက်လေဝင်နေတာထွက်နေတာတွေကိုသိတယ်ကာယကတာတတိကအများကြီးပဲဘာသူ့ဘာကိုသိရင်လဲကာယကတာတတိနော်အဲ့ဒီကာယကတာတတိကြီးရှိခွက်ပဲတော့ဘလောက်ခယူးဆိုင်ရမလဲဆိုတာသဘောပေါက်တယ်နော်အဲ့ဒီမှာမြတ်စွာဘုရားကမင်းရဲ့စစ်သားလို့တဲ့အဲ့ဒီပုဂ္ဂိုလ်ဟာစီတစက်မှမဖိအောင်လုပ်တယ်ဆိုရင်ခင်းရင်းတဲ့အလုပ်ကိုလုပ်တယ်လို့ပြောနိုင်မလားအမျိုးတော်ပဲပြောနေတာပေါ့ဗျာတဲ့အဲ့ဒီလူကအင်မတန်ခင်းတဲ့အလုပ်ကိုလုပ်သွားတာဘာကြောင့်လဲဆိုတော့မင်းသမီးလေးကတော်တော်ချိုးတယ်နော်ဒီဘက်ကလည်းတော်တော်ဆူးနေတယ်နော်တိတ်ကောင်းတဲ့အာရုံနဲ့တိတ်ဆူပွက်တဲ့အာရုံနှစ်ခုရဲ့ကြားထဲမှာသူအနေခင်းအောင်တွားရမှာဒါကအင်မတန်ခင်းတဲ့အလုပ်ကိုလုပ်ရရောက်ပါတယ်ခင်ဗျာဆိုမြတ်စွာဘုရားညင်းတယ်တိတ်သူကခင်းတဲ့အလုပ်ကိုလုပ်တယ်လို့ပြောလို့မရဘူးတဲ့ဘာဖြစ်လို့လဲဆိုတော့သူကောင်းမွန်ကတန်လျက်ဝင်းနေတော့ဒီတန်လျက်ကြီးကိုတတိယနေတော့သူမကြည့်ရတာအောစရာမရှိဘူးလေသူတဲ့အောစရာကောင်းတာကိုရှေ့သူတော်ကောင်းနေလုတ်ခဲ့ဘူးလေအဲ့ဒါကဘာပြောလို့လဲဆိုတေလပတ္တကိုစက်ကိုအဲ့ဒီမှာဟောတာနော်ဘုရားအလောင်းဘဝတုန်းကအကြောင်းတစ်ခုပြည့်တတ်ကြီးကြားလို့ဒီစက်တော်ကိုပြောဖို့စိတ်ကူးမရှိပါဘူးဟုတ်လားနောက်လိုက်လာတဲ့မင်းသားတွေအကုန်လုံးဘလူးမာတွေကစားဖြစ်တာနော်ကောင်းနေနေတာကြည့်တော့ကျိုးစရာမလိုဘူးဆိုလည်းအိပဲပေါ့ဟုတ်လားဟင်နော်ဒါကြီးဒီမှာမြန်အေးအဲ့ဒီတော့အဲ့ဒီဇက်မှာဘီလူမတွေရဲ့အန်တွေကနေဒါဘီလူမတွေဘယ်လိုသိနေတဲ့စိတ်ကြောင့်ဘုရားတော်မင်းသားဟာလုတ်အောင်သွားနေတယ်နောက်တစ်ခုကြည့်မှာရှင်မင်းဖြစ်တယ်နောက်မတည်သေးဘူးဆိုရင်လည်းဇက်တော်စာအုပ်ကိုရှာပြီးတော့ဖတ်ကြရဟုတ်လားနောက်တော့ပြောစရာတွေကကြံနေလေလို့နော်အချိန်အတိတ်နည်းနေအတွက်မှာနော်ဒီအဲ့ဒီတော့ဘုရားတို့နေရာမှာပြောနေတာအဲ့ဒီဇက်တော်လေးရဲ့အဆုံးမှာမြတ်စွာဘုရားပြောခဲ့တဲ့စကားနော်ဘာပြောလို့ဆိုလဲအနာနဲ့အညီပြည်နေတဲ့စီခွက်ကိုယူဆောင်သွားတဲ့နေရာမှာဂယုစိုက်တယ်လို့မျိုးမဖြစ်အောင်ဂယုစိုက်တယ်လို့မျိုးကိုယ်စိတ်ကိုဂယုစိုက်ပါလို့ပြောတာဒါလေးကိုပြောရင်တော့ဒီတုတ်တန်ကြီးကိုတိုင်းဝိုင်းနေတာဟုတ်လားဘာလို့လဲဆိုတော့စီဖိတ်တာနဲ့တကယ်နဲ့ချင်းခေါင်းပြန်တယ်စိတ်ကိုလှုပ်လိုက်တာနဲ့တကယ်နဲ့ချင်းနမကောင်းတဲ့စိတ်တွေကအန္တရာယ်ကတန်းပြီးတော့ဝင်လာဒါကိုပုံပေါ်စီတယ်လို့လိုက်နာဖို့တိတ်ခက်ခဲတဲ့ဒေသနာပါနော်ဒီကနေ့မှညာလိုက်နာဖို့ခက်ခဲတဲ့ဒေသနာကိုမလိုက်နာနိုင်ရလို့လည်းပဲရရှိဖို့အင်မတန်ခက်ခဲတဲ့မိဘချမ်းသာကိုမရကြသေးတာပေါ့ဟုတ်ရဲ့လားအေးဒါကြောင့်ဒီကနေ့မှညာခန္ဓာကိုယ်ကြတော့ညီအိုးတစ်ဖွဲ့စိတ်ကိုကြတော့ခိုင်မာတုံချုံနဲ့မြူကြီးတစ်ပွဲဖြစ်အောင်လုပ်ရမှာနော်စိတ်ကိုကြတော့မြည်အင်းဖြစ်အောင်လုပ်ရမှာမြူကြီးရဲ့ခိုင်မာတဲ့မြူကြီးကိုဖြစ်အောင်လုပ်ရမှာခန္ဓာကိုယ်မြေဦးနဲ့တူတယ်ကြတော့သိရမှာဟုတ်လားနှစ်ချက်ပြည်လေရစုနော်နောက်တတိယ
ဉာဏ်ဥဒိနမှတ်ရသေးတယ်နော်ဉာဏ်ဥဒိနအတိဉာဏ်ဒီဟူသောဉာဏ်ပညာလက်လက်ဖြင့်မာရံကိလေသာမန္တရောယံကိုယောတိထအစ်ထူရာဤပါဠိနဲ့ကိုကန်ပြီးတော့ဘဇုကိုစစ်ထူရပါလေဆိုတာအကျဉ်းလေးဆိုတော့ပြောခဲ့တယ်နော်ဉာဏ်ပညာဒီဟူသောအတိဒီဟူသောလက်လက်ကိုကန်ဆွဲပြီးတော့ နော်လောဘဒေါသမောဟဒီဟူသောမိမိကိုနှိပ်စက်သောကိလေသာဒီဟူသောမှန်ကိုရှိထိုးရတယ်ဟုတ်ရလားအေးအဲ့တော့အတိဒီဟူသောလက်နဲ့ဟုတ်လားအဲ့တော့အတိဆိုတာသူ့လေးတွေနဲ့သူအရေးတွေကတော့ရှိနေပါတယ်မှန်တာကိုသိမှအတိကိုပြောလို့ရတယ်နော်ဟင်ဒီကကြီးဒီမိုင်းကြီးဟိုအဖြူကိုအမဲလို့သိရဆိုရင်အတိကိုပြောလို့ရမှာမလားမြောက်အဲ့ဒါမှားရင်းမှုကြီးပဲလေ ဟုတ်လားမှားရင်းမှုကြီးနော်အမဲမှုအဖြူလို့သိရဆိုရင်လည်းအဲ့ဒါမှားရင်းမှုပဲနော်အရှိကိုအရှိအတိုင်းသိတာကိုမှအတိလို့ပြောလို့ရတယ်ဟုတ်ရလားဒါကြောင့်အတိဆိုတာဘာလဲလို့မေးရင်ပညာဆိုတာဘာလဲလို့မေးရင်ဝိဇ္ဇာဆိုတာဘာလဲလို့မေးရင်ယူယူလေးနားလေတတ်ပါစေအမှန်ကိုအမှန်တိုင်းသိတယ်အတိဟုတ်လား အမှန်တွေကဘာတွေတုံးဆိုတော့အမှန်တွေကလောကကြီးဟာမြေတံကြောင်းနေတယ်အဲ့ဒါအမှန်တွေပဲနော်မြေတံချုပ်ပြောင်းချုပ်ပြောင်းနေတယ်ပျက်စီးပျက်စီးနေတယ်ကုန်ဆုံးကုန်ဆုံးသွားတယ်အဲ့ဒါကဘာမှမမြင်နိုင်တဲ့အမှန်တရားနော်ဆိုတော့ကဦးဇင်းတို့ပြောခဲ့တဲ့အတန်ကြီးဦးဇင်းတို့ပြောတာကိုနားထောင်ပြီးတော့ဖြစ်ပေါ်လာတဲ့စိတ်ခံစားမှုတွေအခုရှိသေးလားရှိတော့ပြောပါချုပ်ပြောင်းသွားတာ ချုပ်ပြောင်းတာထင်တာလို့မရခုဖြစ်နေတာတွေပဲဟောအခုဆိုတော့ရှိတော့နောက်ဖြစ်နေတာတွေလည်းဒီတိုင်းဒီပုံစံနဲ့စသိမ့်သွားတယ်တကယ်တော့မတိရလို့သာตายာစရာလို့ထင်တာဟုတ်လားအဲ့တော့အချိန်တိုင်းချုပ်ပြောင်းချုပ်ပြောင်းနေတယ်အဲ့ဒါလောကကြီးရဲ့အမှန်တရားအဲ့ဒီအမှန်တရားကိုအမှန်တိုင်းနားလေလိုက်တာနဲ့တကယ်နဲ့ထင်အဲ့ဒါအတိဟုတ်လား အတိကတော့အမျိုးမျိုးရှိတာပေါ့နော်တချို့အတိတွေကြတော့လက်သိတံမှုရှိတဲ့အတိတွေပေါ့ဟုတ်လားနော်ဒီအတိကိုပဲရည်ရွယ်တာဟုတ်လားချုပ်ပြောင်းချုပ်ပြောင်းနေတာကိုချုပ်ပြောင်းချုပ်ပြောင်းနေတယ်လို့နက်နက်နေနေသဘောပေါက်တဲ့သဘောကလေးရှိတယ်အဲ့ဒီသဘောပေါက်တာလေးကိုထပ်ချီးတဲ့လေးလေးဖြစ်စေရမယ်အဲ့ဒါပညာတတ်တဲ့ကိုကန့်ဆွဲထားတယ်လို့ဆိုတယ်နော်အဲ့ဒီဉာဏ်ပညာအဲ့ဒီလက်နက်နဲ့ဘုဇုက
ရန်သူကိုလက်နဲ့ကနိုင်တယ်ဆိုတော့တနက်နဲ့ပြေးလိုက်တယ်ဆိုရင်ကိုကတော့ခလုတ်နိုင်လိုက်တာပဲရန်သူတကယ်ပြေးသွားတာတော့ကြည်စံတော့ပြေးသွားတာဟုတ်ရဲ့လားကိုကတော့ခလုတ်နိုင်လိုက်တာပဲလေအဲ့တော့ကိုကအတိဖြစ်အောင်ကလှုပ်လိုက်အဲ့ဒီအတိကလူကျင်မှုတွေမကျင်တတ်မှုတွေကိုသူ့သူချေမုန်းသွားမှာဟုတ်လားဒါမှမင်းသွားတော့လို့ကိုကအတ္တကြီးနဲ့လိုက်ပြီးတော့ဖယ်နေတာမဟုတ်ဘူးဟုတ်လားဒေါသမင်းဖြစ်တာမကောင်းဘူးမင်းသွားတော့လို့ဒေါသကိုကိုကအတ္တကြီးနဲ့ဖယ်နေတာမဟုတ်ဘူးနော်ကိုရဲ့ကံကအတိဖြစ်အောင်လာလှုပ်လိုက်ဒါမှဒေါသကကိုချင်းကြီးသိပြီးသားပဲအဲ့ဒီအချိန်လေးမှာပြောတာနော်ကိုချင်းကြီးသိပြီးသားဆိုလို့နောက်ထပ်ဘယ်တော့မှမဖြစ်တော့ဘူးဆိုပြီးတော့ဘဝင်နေများဆွမြင့်သွားမှလဲဆိုပါသေးတယ်ဟုတ်လားအေးအဲ့ဒီတော့ကိုကဖြစ်အောင်လုပ်ရမှာကအတိကလေးဖြစ်အောင်လုပ်ရမယ်။အဲ့ဒီဖြစ်ပေါ်လာတဲ့အတိကသူ့အလုပ်သူ့ဆက်လုပ်သွားမယ်။သူ့အလုပ်ကပါလဲရန်သူကိုတတ်တဲ့အလုပ်။ဟုတ်လား။ကို့အလုပ်ကအတိညာဖြစ်အောင်လုပ်တဲ့အလုပ်။သဘောပေါက်လား။ဒါကြောင့်ရန်သူဆိုတာလေလက်နဲ့ကိုမြင်တာနဲ့တောင်ကြောက်တယ်လို့ပြောရမှာလို့ဖြစ်နေတယ်။ဟုတ်လား။နောက်ကိုကမမြင်တာဘူးမမြင်ဘူးလို့တိတာနဲ့တကယ်နဲ့ချင်းလူချင်းမှုကအဲ့ဒီအချိန်မှာရှိလို့ကိုမမြင်ရဘူး။ဟုတ်လား။ဥပမာပြန်ရိုးရိုးလေးပြောပါမယ်ပစ္စည်းတစ်ခုကိုသိဉဏ်လုံးလုံးလို့ဝေရုံးနဲ့ဆိုကြပါစို့ဆိုင်ရှင်ကပြောတယ်အမကလည်းလုံးဝမရှိဘူးတော့ဘယ်ချင်းပြတ်မှန်းမသိဘူးဘယ်ချင်းပြတ်မှန်းမသိဘူးဝေဥမှာလားလူလူဝေလို့အိမ်ရောက်ရင်ပြတ်မှန်းမသိကောင်းမှန်းမသိဒါပြတ်မှန်းတော့မသေးကြဘူးနော်ခင်ဗျအိမ်ရောက်တာနဲ့တော့တော့တန်းပြတ်မှာပဲကြားဆိုရင်ဘာကိစ္စသူ့ပတ်စံပေးပါလဲဟင်အဲ့ဒီပစ္စည်းရောက်ကြခြင်းမေးလားဘယ်မှာပြီးရင်တော့ယူမှာမဟုတ်ဘူးလင်းနေလေဘာလို့အိမ်ရောက်ပြတ်မှာပဲလေပစံပေးဖို့နင်းနေပါလားတံပိုးထားဖို့နင်းနေပါလားလက်ကားပြင်းနေတော့ရှိပါဘူးခုအငမ်းမရလိုချင်နေလေဆိုအဲ့ဒီပြက်နေဆိုတကယ်မြင်နေလို့ဟုတ်လားတကယ်မြင်နေဆိုရင်လည်းမြင်တာမများသေးဘူးဒုက္ခသစ္စာဆိုင်အောင်
တို့ကသစ္စာကိုသိတဲ့အဆင့်ရောက်အောင်နိဗ္ဗာန်ကိုမြင်တဲ့အဆင့်ထိရောက်အောင်မမြင်လေဘူးဒါပေမဲ့နိဗ္ဗာန်ကိုတကယ်မြင်ရင်လည်းဒီအပြည့်အသေးလေးတွေကိုအဆင့်ချင်းရှင်းချက်အောင်မြင်တဲ့အလုပ်ကိုလုပ်မှသာနိဗ္ဗာန်ကလည်းမြင်မှာသတိလမ်းဉာဏ်နဲ့တော့ဟုတ်လားအခုမိုးအခုကြီးရတော့မရဘူးခုရည်ရည်တို့ခုရည်ရည်တော့လုံးဝမဖြစ်နိုင်ဟုတ်လားဒါကြောင့်တိတဲ့အတိလေးတွေကိုတိနေတဲ့အတိလေးတွေကိုအမြဲတမ်းဖြစ်အောင်ကြိုးစားနေအဲ့ဒါလက်နဲ့ကိုအမြဲတမ်းသုံးနေတာလက်နဲ့ကိုအမြဲတမ်းသုံးနေတာအဲ့တော့လက်နဲ့ဖြစ်အောင်ကိုလုံးနေတာနဲ့တကယ်နဲ့လက်နဲ့ကသူ့အလုပ်ကိုသူလုပ်နေတယ်ဘာလုပ်လဲလောဘဒေါသကိုသူနည်းလုံးဝနဲ့ပယ်နေတယ်တနည်းဥပမာပြောဦးမယ်ကစေးတောက်လိုက်တယ်ရောဂါဘိုးကိုတတ်တဲ့အလုပ်ကိုရှင်းကလုတ်တာလားကိုကလုတ်တာလားရှင်းကလုတ်တာရောမှာကိုဘယ်နှမိမှတော့ကိုကပြည်တာမဟုတ်ဘူးညနေတော့မှဥင်းတော်တော်ဖြားနေတယ်ဆေးသေးတောက်လိုက်တော့ခဏနေတော့မရှိတော့ဘူးအဲ့ဒီဖြားတာကိုဥင်းယူကြည့်လို့မရဘူးဒါပေမဲ့ဒီလိုကဖယ်ပြလိုက်တာရှင်းကဖယ်ပြလိုက်တာကိုတော်ဝင်ကရှင်းကိုပိုက်ခဲရအောင်လုံးလိုက်ဖို့ပဲဟုတ်လားအဲ့ဒီလိုပဲကိုတော်ဝင်ကအတိကိုတာနေကိုတန်တာဖြစ်အောင်လုံးလိုက်ဖို့ပဲအဲ့ဒီအတိရောက်တော်လာတဲ့ဒီတိုင်းနဲ့ချင်းမဖြစ်တဲ့မဖြစ်တတ်တဲ့မရှိတဲ့မရှိတတ်တဲ့စိတ်အငြိကြီးတွေကလုံးလုံးကွာသွားတာဘောပေါ့နော်အေးဒါကြောင့်မြတ်စွာဘုရားကအဲ့ဒီအတိအဲ့ဒီဉာဏ်ဒီဟူသောလက်နဲ့ဆွန့်လိုက်တဲ့လက်နဲ့နော်အေးအနေစာကိုသိတာလက်နဲ့နဲ့ဒုက္ခကိုသိတာလည်းလက်နဲ့ပဲအကြောင်းအကျိုးသဘောတွေငါသူဓမ္မယောက်ျားမိန်းမတွေဟုတ်တာမဟုတ်ဖြစ်စရာရှိလို့ဖြစ်နေတာတသဘောတရားတွေလို့ဓာတ်ကိုသဘောပေါက်လို့အနတ္တကိုသဘောပေါက်တယ်ဟုတ်လားအဲ့ဒီအနတ္တကိုသဘောပေါက်တာလေအတိကြီးပဲဟုတ်လားအတုပကိုသဘောပေါက်တာအတိကြီးပဲအဲ့ဒီအတိကြီးဟာသူ့အတိုင်းတာနဲ့သူလက်နဲ့တွေဖြစ်တဲ့အတွက်ကြောင့်ဉာဏ်တွေကိုသူ့အလုံးသူ့လုံးပါရှင်းသွားတာဟုတ်လားဒါကြောင့်တတိယဒကာဓမ္မတို့ဦးရှင်တို့အတွက်မြတ်စွာဘုရားဥပမာနဲ့ရှင်းလင်းအောင်နားလည်အောင်ပြောခဲ့တာကဘာလဲအတိဒီဟုသောဉာဏ်ပညာလက်လက်ကိုကန်ဆွဲပြီးတော့မိမိကိုတဏှာလျှောက်လို့ဒုက္ခပေးခဲ့တော့အခုလည်းဒုက္ခပေးနေတော့နောင်လည်းပဲသူတို့ကိုမပေးနိုင်ခြင်းဒုက္ခပေးလက်တတ်ဖြစ်တော့ဟုတ်လားလောဘဒေါသမောဟဆိုတဲ့ကိလေသာငမန်ဒီဟုသောဉာဏ်ကိုအတိဉာဏ်ဒီဟုသောလက်လက်ဖြင့်ရှစ်ထိုးပါဘောပေါ့နော်ဘယ်နှချက်ပြီးသွားဘုံချက်ပြီးသွားပြီအမေမချင်မခံနဲ့ပြောလို့တောင်ကောင်းနေတယ်ဟုတ်လားတဏှာကြီးထိုးတော့မယ်ကဟင်တဏှာကြီးတို့နောက်တစ်နှစ်ချက်ပဲပြန်တော့တယ်နော်တရားတော့ပြီးအောင်ပြောမှဖြစ်မယ်မစိုးပါဘူးတိတ်လည်းမမောပါဘူးဟုတ်လားအေးနောက်ပါပါတော့ဇီတင်စရခေအမိဝေဒနောတိယဇီတင်စအောင်အပြီးဒီကိုလည်းတဲ့ခေထဆောင်းလျှောက်ရာဤရခေဆောင်းလျှောက်ရာဤကိုယ့်ရဲ့အောင်မြင်မှုကိုရှုံးမသွားအောင်ကြာဆုံးမသွားအောင်ဆုတ်ရုံမသွားအောင်ဆုံးရှုံးရမယ်ဟုတ်လားဒါလေးနဲ့ပတ်သက်ပြီးတော့ဦးနဲ့ကအခုလက်တော်ကောင်းထဲမှာပေါ်လာတဲ့ဒေသနာလေးတစ်ခုဗာလဲဆိုတော့မြတ်စွာဘုရားဟောထားတဲ့အလို့တူဗာလိတော်စစ်သားတို့တဲ့ကုသိုလ်တရားတွေကိုတည်တတ်နေတဲ့ဆိုရင်တော့ငါဘုရားမချီးမွမ်းဘူးလေဆုတ်ရုံတယ်ဆိုရင်ဘယ်ပြောဝယ်ရရှိပါမလဲတိုးတက်နေမှာချီးမွမ်းတယ်ဟုတ်လားကုသိုလ်တရားတွေကိုတည်တတ်နေတဲ့ဆိုရင်တော့ချီးမွမ်းမှုတွေဟုတ်လားဆုတ်ရုံနေတယ်ဆိုရင်တော့ပြောတရားမရှိနော်ဘာလို့နေမှာတိုးတက်နေမှာဟုတ်လားအတကူရဲ့အောင်မြင်မှုလေးကထိမထားနိုင်တော့တိုးတက်တဲ့အဆင့်ဆိုတာအသာထားပါဦးနော်တည်တတ်တဲ့အဆင့်တော့မရောက်ပါဘဲနဲ့ဆုံးရှုံးသွားတယ်ဗျာဘယ်ရောက်သွားပြီဟောအဆင့်ချသွားတာဟုတ်လားဒါကြောင့်မြတ်စွာဘုရားကကိုယ်တည်ရအတိလေးကြီးမပြောက်အောင်မမေ့အောင်နော်တန်ဖိုးရှိတဲ့အတိလေးကြီးမမေ့အောင်မြေကနှလုံးသွင်းနေတယ်နော်ဒီကကြီးမှန်ရဒါကြောင့်ကိုယ့်ရဲ့အောင်မြင်မှုကလေးကိုသင်သိရမယ်လောကီလိုလည်းပဲအတုံးတင့်မဲ့အဆုံးမလေးတစ်ခုပေါ့ဟုတ်လားဒါပေမဲ့အဲ့ဒါလေးကိုမရှိရပါဘူးမြတ်စွာဘုရားလောကုတ္တရာအောင်မြင်မှုလောကုတ္တရာအောင်မြင်မှုဆိုတာကလည်းပဲဆုံးရှုံးသွားတဲ့သဘောမရှိပါဘူးတခါရရင်သူကဆုံးရှုံးတဲ့သဘောမရှိဟုတ်လားအဲ့တော့ဗာလဲဆိုတော့ဒီလောကီအတိလေးတွေတိတိပြင်းကိုကမင်းမင်းရောရောနေတော့ငဘူးတိရဲ့ဘုရားလေးတွေကတခါတလေပြေရှားရမှမသိအကြောင်းလိုက်ချင်လို့ပြန်ပေါ်လာမှာဟိုတချင်းကဓမ္မသဘောပေါက်ပြီးသားလေးပဲလို့သိရတယ်တော်တော်ဝမ်းနေကြကောင်းတယ်နော်ဒီကလေးမှညာဒါကြောင့်ကိုအင်မတန်မြင်လို့တဲ့အတိလေးတွေနှိမ့်ချိုက်တဲ့သဘောကျတဲ့အတိလေးတွေဒီကလေးမှညာမှာအတိအကျရှိပါလိမ့်မယ်
ဦးဇင်းတို့မှာလည်းပဲရှိပါတယ်ခံစားချက်လေးတွေအဲ့ဒါတွေကိုတစ်ခါလေးစာအုပ်ထဲမှာချရေးထားရင်အင်မတန်ကောင်းတယ်မှတ်ရလို့နှိုင်းကြည့်ရင်အစ်စ်ပြန်ဖြစ်လာပြီဆုံးမတော်တော်ရတာရှိတယ်သိလားဒါကြောင့်ကိုယ်သိပြီးသားအသိလေးတွေကိုယ့်ရဲ့အောင်မြင်မှုလေးတွေနော်ဒါကဒါနသီလဘာဝနာပြောလို့ကောင်းပါတယ်နော်သီလရှိတဲ့ဆိုရင်သီလရှိတဲ့အဆင့်ကနေသီလမရှိတဲ့အဆင့်ကိုလျှော့ချမသွားတဲ့မျိုးဟုတ်လားတရက်ကိုတရားလုံးနေထိုင်နေဆိုရင်လုံးနေထိုင်တဲ့အဆင့်ကနေနှစ်ကြိမ်ထိုင်တဲ့အဆင့်ကိုလျှော့ချမသွားတဲ့မျိုးချက်ခွင့်ပြီးတော့စဉ်းစားကြတခုတခုကိုပြောမယ်ဆိုရင်အရှိတိပြောနေရမှာနော်အေးဒါကြောင့်ကိုယ့်ရဲ့အောင်မြင်မှုကိုမဆုံးရှုံးအောင်ဆောင်ရှားရမယ်နံပါတ်၄နော်ဒါလည်းဒီလောက်နဲ့တော့ရဟုတ်လားအေးနောက်ဆုံးအလေးကိုနည်းနည်း5မိနစ်လောက်ပြောချင်တယ်ဦးဇင်းကအဲ့ဒါတော့ပါလဲဆိုတော့အာနိဝေသနောတိယကိုယ့်ရဲ့အောင်မြင်မှုကိုရှင်မူးမနေပါနဲ့အဲ့ဒီရှင်မူးနေခြင်းဒီပင်နဲ့ကြာရှုံးခြင်းတစ်မျိုးပဲနော်တချို့ကမသိဘူးလားလေးသိလိုက်တော့ကိုယ်လူတွေကတော့မသိပါဘူးလို့မချင်တာလားနော်အော်ဦးဇင်းကလည်းတော့သိတာကိုယ်ထူးထူးဆန်းဆန်းလေးတို့တော့ဒီလူတွေသိတော့သိဘူးလို့ထင်တာသွားမိဒီတော့မှသူကကိုယ်တောင်တာရင်သားနေတယ်ဒီခါလေးကြာဟုတ်လားဒါကြောင့်ဥစ္စာမှတင်ပေးနော်ကို့အောင်မြင်မှုကရှင်မှုနေရာမဟုတ်ဟုတ်လားအဲ့ဒီအောင်မြင်မှုကိုထောက်ပြီးတော့နောက်ဆက်တစ်ဆင့်တစ်ဆရာလာနေဖြစ်တယ်ဟုတ်လားအောင်မြင်မှုဆိုတာအဲ့ဒါကိုမှရက်ပြီးတော့နောက်ဆက်တစ်ဆင့်တစ်ဆင့်ဟုတ်လားအဲ့ဒါနိုင်ရက်ပြီးတော့ညှော်ငီးပြီးတော့အပန်းချင်နေလို့မဟုတ်ဟုတ်လားမြတ်စွာဘုရားဘယ်လောက်ကြီးဟောလဲဆိုလို့ရှိရင်ဘုရင်တို့လာကပ်ဥပမာတုံးတယ်ဆိုတာရှိတယ်။အဲ့ဒီမှာဖောင်နဲ့ဥပမာပေးပြီးတော့ဟောတာတည်းကိုနည်းနည်းပြောခြင်းနော်။ကိုယ်ကဖောင်နဲ့တူတာဖောင်နဲ့တူတာကဘာလဲဆိုတော့လက်ရင်ရှိပါနော်။ဖောင်ဆိုတာမြစ်တမြစ်ရဲ့ခုပကန်းကိုရောက်ကျင်နေတယ်ဆိုရင်ဖောင်လေးကိုစီးပြီးတော့ကူးသွားတာလေဟုတ်လား။အဲ့ဒီလိုဖောင်လေးစီးပြီးတော့ကူးသွားလို့ခုပကန်းကိုရောက်သွားပြီဆိုတော့ကိုရောက်ကျင်တဲ့နေရာလေးရောက်ပြီဆိုတော့အာဒီဖောင်ကငါ့ပုံမှာပြေးပြီးတော့ကျေးဇူးကြီးရတယ်။ဒါကြောင့်ဒီဖောင်ကိုကျေးဇူးဆက်တဲ့အနေနဲ့ညံ့ညံ့လုံးလုံးဒီဖောင်ကိုဘောင်းဖို့ရွတ်ပြီးတော့ဓမ္မမုတ်နဲ့ပခုံးနဲ့ထမ်းပြီးတော့ယူသွားဦးမှာပဲလို့စိတ်ကူးပြီးတော့လုပ်မယ်ဆိုရင်မှိုင်မေးရမရောက်ဘူးလား။ရောက်တယ်ဘုပကန်းရောက်ပြီဆိုရင်ထားခဲ့ဒီဖောင်ဆိုတာရေထဲမှာပဲလို့ရမယ်ကိစ္စ။ကိုယ်ပုံမှာဘောင်းရဲ့ကိစ္စမရှိတော့ဘူးလေ။ဟုတ်လား။အေးအဲ့ဒီလိုပဲဖောင်ဆိုတာခုပကန်းကိုကူးမြောက်ဖို့ခုပကန်းရောက်ရင်တည်သွားဖို့မဟုတ်ဘူးဟုတ်လားအဲ့ဒီလိုပဲမဲခင်ရှင်ပါဟာဖောင်နဲ့တူနေကူးမြောက်ဖို့အတွက်ဖြစ်နေตายရဘူးမဟုတ်ဟုတ်လားသူ့ကိုအတုံးချစရာဒစာဗလာပေါ့နော်ဟုတ်လားမဲခင်ရှင်ပါဟာအတုံးချစရာဒစာဗလာသူ့ကိုအတုံးချပြီးတော့အတိတုံးညာလူကိုရပြီးတော့တိစီရကိုတိသွားဖို့ပဲနောက်ဆုံးမညံပုံညံဖြင့်နိဗ္ဗာန်ကိုမျက်မှောက်ပြုသွားဖို့ပဲဟုတ်လားအဲ့ဒီတော့မြတ်စွာဘုရားကအဲ့ဒီမှာဘယ်လိုပြောလို့ရှိလဲဒီလောက်အကျိုးကျေးဇူးကြီးတယ်ဒီလောက်မြင့်မြတ်ဆင်ခြင်တယ်တတ္တဝါတွေပေါ်မှာကျေးဇူးများတယ်ဖောင်နဲ့တူတဲ့မဲခင်ရှိပါးကိုတော့မှဆွဲလန်းနေရမှာမဟုတ်ဘူးဟုတ်လားကူးမြောက်ဖို့အတွက်ဖြစ်တယ်ဆွဲလန်းဖို့အတွက်မဟုတ်ဘူးကျန်တဲ့အကုသူတွေဒီလောကီစည်းစိမ်တွေဖားတယ်ဆိုတာတော့ပြောမနေနဲ့တော့ဟုတ်လားသူကကိုယ့်ရဲ့ဘဝမှာတချို့မရှိမဖြစ်လို့အသုံးချတယ်ဟာပြစ်စီဟုတ်လားအဲ့တော့ဓမ္မဝိရိယဆိုကြီးရဲ့စကားကိုနည်းနည်းလောက်ယူပြောရမယ်ဆိုရင်သုံးယုံသုံးမစွဲနဲ့ပေါ့ဗျာသိဖို့တန်တဲ့စကားနော်သုံးစွဲဆိုပြီးတော့လူတွေမပြောကြဘူးလားလူတွေကသုံးယုံနဲ့မကဘဲနဲ့စွဲနေတာစွဲနေတာအမှန်ကဒါတွေကသုံးရမယ်ပြစ်စီကိုယ့်အတွက်ပေါ်လာတာကိုယ်လူတွေကဘလောက်ကြည့်ကြောင်းမြန်ကြီးဖြစ်နေကုန်ဆိုပစ္စည်းကကိုယ့်အတွက်မဖြစ်ဘဲကိုယ်ကပစ္စည်းတို့ဖြစ်နေတယ်။အော်အော်ရမကောင်းဘူးလား။ပစ္စည်းကကိုယ့်အတွက်မဖြစ်ဘဲနဲ့ကိုယ်ကပစ္စည်းရှာလို့ရင်းနဲ့ကိုယ့်ဘဝကြီးဖြုံးပြီးပြီးတော့ပစ္စည်းအတွက်ပဲကိုယ်ကစရင်းနေရတယ်ဗျာကိုယ့်ဘဝကြီး။တကယ်ကအဲ့ဒီပစ္စည်းကကိုယ့်အတွက်အသုံးချလို့မော်လား။အေးဒါကြောင့်မရှိမဖြစ်ရှာတော့ရှာမှာပဲနော်။ဒီကိစ္စမှညာအင်မတန်ညီညာမြတ်တွတ်တက်ဖို့အင်မတန်အရေးကြီးတယ်။မတွက်တက်ဘူးဆိုရင်တစ်ခါဆောင်းနေလို့ပြီးတော့ကိုဘဝအတွက်အသုံးချရတဲ့ပစ္စည်းကိုပဲကိုဘဝကြီးတစ်ခုလုံးအဆုံးခံပြီးတော့ရှာလိုက်ရတယ်ဘာမှအသေးပဲမရှိရဖြစ်သွားမယ်ဟုတ်လားတစားဝင်ကြီးလိုပါတယ်ဟုတ်လားဒကာကြီးမိုင်းညာနော်မသေးခင်စားမယ်ကျမကြီးကောင်းရမယ်လုံလုံချုံချုံနေရမယ်လိုပါတယ်နော်အေးအဲ့ဒါအပြင်ဘုဘက်မှာ
အတွေးတွေခေါင်းပြီးတော့ကြောက်ကြောက်လန့်လန့်နဲ့တခါလေဒီပစ္စည်းကိုပဲဆွဲဆွဲလန့်လန့်နဲ့ဒါကြီးအတွက်ပဲဘဝကိုအကုန်ခံပြီးတော့အဆုံးရှုံးခံလိုက်မယ်ဆိုရင်လည်းပဲကဲဒီလိုဉာဏ်ရှိပါလေဗျာဦးစင်ကတိတိခေါ်ပါကြီးသိကျိုးကြံမလို့ပါဘူးဟုတ်လားအဲ့တော့ဆယ်လိုကြီးဒီကောင်နဲ့လုံလောက်နေပါမယ်ဘာလို့သုံးရောသုံးအရှင်းနေတဲ့ဟုတ်လားချိန်ကြံတော့တယ်ပဲအဲ့ပြစ်ထားခဲ့ရမှာယူယူလေးနော်တရားကယူယူလေးနော်စိတ်တွေကကလိကမာဖြစ်နေတာဗျာဟုတ်လားတရားကယူယူလေးစိတ်ကလေးကယူနေတရားနဲ့စိတ်နဲ့အဝင်ကြကိုဖြင်းလို့ခုစိတ်ကကလိကမာအမျိုးမျိုးခလောက်ဆန်အမြင့်တဲ့သူကကောက်ကျင်နေတယ်ဒီစိတ်ကဟုတ်လားဒါကြောင့်ယူတဲ့တရားကိုမသိနိုင်ဘူးဖြစ်နေတာဟုတ်လားအဲ့တော့ချိန်တန်တော့လည်းထားခဲ့ရမှာကြီးပဲဟုတ်လားဒါကြောင့်ဒီပစ္စည်းဥစ္စာတွေအကုန်လုံးဟာငါရဲ့ခြေဘဝအောင်မှာရှိတယ်။ငါသုံးဖို့ပေါ်လာတာ။အဲ့တော့သူ့ကိုကိုသုံးမယ်။သူဟာကိုယ့်ရဲ့ဆရာမဟုတ်ဘူး၊ကိုယ့်ရဲ့တပည့်ဟုတ်လား။သူဟာကိုယ့်ရဲ့သခင်မဟုတ်ဘူး၊သူဟာကိုယ့်ရဲ့ရှင်။ကိုဟာသူ့ရဲ့အတုံးချတယ်မဟုတ်ဘူး၊သူသာရင်ကိုယ့်ရဲ့အတုံးချဆရာ။ဒါနဖြစ်အောင်လုပ်မယ်ဒီပစ္စည်းကိုအကြောင်းပြုပြီး။သီလဖြစ်အောင်လုပ်မယ်ဒီပစ္စည်းကိုအကြောင်းပြုပြီး။ဘာဝနာဖြစ်အောင်လုပ်မယ်ဒီပစ္စည်းကိုအကြောင်းပြုပြီး။တိတ်ကောင်းလား။အောင်းနေဒီကနေ့ဆက်တော်စကားရည်ဟမ်မဲ့ခင်ရှင်ပါဘုရားမှာตายရမှာမဟုတ်ဘူးဆွဲလိုက်ရမှာမဟုတ်ဘူးကျန်တာလေးဆိုတာတော့မပြောနဲ့တော့ဟုတ်ရလားမဲ့ခင်ရှင်ပါဒီလူမြောက်ကိုသူမြောက်ကိုအတွက်ဖြစ်တယ်တဲ့မြတ်စွာဘုရားဟုတ်လားဒါကြောင့်ဘာလို့မှမဆွဲလမ်းပါနဲ့ဟုတ်ရလားဘုရားရဲ့ဒေသနာတော်ဒီအားလုံးရဲ့အစီအစဉ်ဟာဆွဲလမ်းမှုငြိမ်းကြီးအတွက်ကြည့်ရပြီးတော့ပေါ်တာလာရှိပါ။ဘာကြောင့်လဲဆိုတော့ဆွဲလမ်းမှုကြောင့်ဒုက္ခဖြစ်နေလို့ပါပဲ။ဟုတ်လား။ဒုက္ခငြိမ်းရင်ဆွဲလမ်းမှုငြိမ်းမှဖြစ်မှာကို။ဒါကြောင့်ဒေသနာအားလုံးတို့ရဲ့ရှင်းမှန်းချက်ပန်းနိုင်ပြီးဆွဲလမ်းမှုငြိမ်းရင်ဟုတ်ရလား။ဒါကြောင့်အနိဝေဒနောတိယရရှိထားတဲ့အောင်မြင်မှုလေးမှထိမ့်သိမ့်ယူမယ်ထိမ့်သိမ့်ထားရမယ်ตายาရှင်းမှုပြီးတော့မနေနဲ့ဓာတ်တစ်ချက်တိုးတက်အောင်ဂျူစားရမယ်ပြီးရင်တော့ဒါကဒေသနာတော်ကိုဦးဇင်းတို့ကလူတွေနားလေလို့ရင်လောကီလေးကိုဆက်ပြီးတော့ပြောလိုက်တာတကယ်စင်စစ်ဒေသနာတော်လည်းမှပြောထားတာကအနိဝေဒနောတိယဆိုတာရရှိထားတဲ့ဇန်တမာပတ်ကိုမตายာပြီးတော့မနေပါနဲ့လို့ပြောတာနော်ဒီဇန်လေးတမာပတ်တွေကသိတာရတရားကောင်းတာဆိုတော့လေဒါမျိုးတကားမလို့ဦးဇင်းတို့တွေကဇန်တမာပတ်ကလည်းဇမရတာမှမဟုတ်ဘူးဗျာအဲ့တော့ဇန်တမာပတ်ကိုခင်ဗျားတို့သာယာမနေနဲ့လို့ကပြောစရာကိုခုလောလောဆယ်ကတော့မလိုဘူး။ဘာဖြစ်လို့လဲဆိုရှိမှမရှိရဲနဲ့။ဟုတ်ရဲ့လား။ဒါကြောင့်ခုရှိတာလေးကိုသာယာမနေနဲ့လို့ပဲဦးစင်ကရှက်ရှက်ဖို့ဖို့ပြောလိုက်တာ။ဟုတ်ရဲ့လား။ပေါင်ရင်မှုကိုထိမ့်သိမ့်တာဆိုတာကလည်းပဲဉာဏ်ဉာဏ်လေးအတိဒူးလေးပြတ်တယ်လို့ပြောတာနော်။ဟုတ်ရဲ့လား။ဒါကြောင့်ဦးစင်တို့ဥပမာဗနဲ့ချက်ပြီးသွားပြီလေ။အားချက်ပြီးသွားပြီ။တဏှာရင်နဲ့ရှင်မိနစ်တော်ဖြစ်သွားပြီဟုတ်လားအဲဒါဦးဇင်းနဲ့နည်းနည်းတော့မောသွားပြီတရားလည်းပြီးသွားပါပြီဟုတ်လားအဲ့တော့ပြန်ပြီးတော့ချုပ်ကြည့်ရအောင်ညာယဟန်တော်တွေကတော့ဒီဒေသနာတော်ကိုနားပြီးတော့ဘာဖြစ်သွားလဲနားနာဖြစ်သွားလာခင်ဗျားတို့တို့တို့လည်းပဲဒေသနာဒီဒေသနာတော်ကိုနားရတဲ့ကုသိုလ်ကောင်းမှုရဲ့အဆုံးသတ်တိကြောင့်တစ်ချိန်ချိန်မှာတော့မင်းညာဘုံညာရဖို့အတွက်အထောက်ပံ့ဖြစ်ပါလိမ့်မယ်လို့အနေဆုံးအဆင့်တော့ဟုတ်လားအေးအဲ့ဒါလိုယုံကြည်စိတ်ချပြီးတော့နံပါတ်၁ခန္ဓာကိုယ်ဟာမြေအိုးနဲ့တူတယ်လို့သိရမယ်ဟုတ်လားနံပါတ်၂စိတ်ကိုခိုင်မာတဲ့မြို့ကြီးတစ်မြို့ကိုရှင်းအောင်လုပ်ရမယ်ဟုတ်လားနံပါတ်အတိညာဒီဟူသောတနက်ကိုကန့်ရှင်းပြီးတော့လောဘဒေါသမောဟဆိုတဲ့ကိလေသာမှန်ကိုရှင်းထိုးရမယ်။နံပါတ်၄အောင်ထားတဲ့အောင်မြင်မှုကိုထိန်းသိမ်းဆောင်ရှားရမယ်။နံပါတ်၅တာယာရှင်းမှုပြီးတော့မနေပါနဲ့တဲ့ဟုတ်ရဲ့လား။အေးဒါကြောင့်ဘိသာပံပြောကောင်းလို့မြတ်စွာဘုရားဥပမာရင်းနဲ့နားလည်အောင်လွယ်လွယ်ကူကူဟောထားတဲ့ဒီတရားဒေသနာတော်ကိုမိတို့ရဲ့ဉာဏ်ပညာနဲ့နားလေသဘောပေါက်ပြီးတော့တဏ္ဍာန်မြတ်လိုင်းနာကျင့်သုံးပြီးတော့လိုင်းနာကျင့်သုံးခြင်းရဲ့အကျိုးဆက်ဖြစ်တဲ့မဉ္ဇဉ်ကုညာတို့ချင်းနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ရတဲ့ဘုရားကောင်းတွေဖြစ်တတ်ပါစေလို့ဦးဇင်းတို့ဆန္ဒပြုရင်းနဲ့မေတ္တာပို့ပြီးတော့တရားပွဲဓမ္မသံဃာကိုဆုံးသက်ကြရအောင်နော်
ဘဝရူတမင်္ဂလံကံယူတဘတိဝဒသဗ္ဗံဘုဒ္ဓံဒုဝါဝိနတရာတုခိဘုံတုတိဘဝရူတမင်္ဂလံကံယူတဘတိဝဒသဗ္ဗံဓမ္မာဒုဝါဝိနတရာတုခိဘုံတုတိ တိရမမတေရနာပိသောသောသူစံတာအာရုံသောတတဝါအနန္တရောအာသာမင်္ဂလံလောကေသောကုတ္တရာကောင်းစွာမြတ်မေမဝဝတိဘဝတုကောင်းစွာမေဖြစ်တော်မြတ်ပါစေ။သာမရိယတမေယောခနာကုမ္မံစောင့်ကြနေကြကုမ္မံမြတ်။ဒီမေယောဤမှာစောင့်ကြနေကြကုမ္မံမြတ်ဒီမေယောကမ္မံဒီမေယောကမ္မံစောင့်ကြနေကြကုမ္မံမြေနကောင်းတာပေါင်းလိုကံနေပြီ။ ဒေကနာလူကောင်းစွာမတိဆုံးဆုံးတုံနေရပါစေ။သာဝရဏလူဝိနာခင်္ဃာဝါလူတဲ့ဇုမနာကွန့်တော်မူရသည်ဆိုတဲ့ဘာပြရှိကိုယ်တော်မြတ်တို့ရဲ့တပုတ်တေဇောအာလူဘောတော်တို့လည်းကောင်းသာဝတ္တမလူဝိနာမေလီရန်ပုရိယလေးကံတေဒီဝိသုဏ္ဏစေရန်တို့တရားတော်မြတ်တို့ရဲ့တပုတ်တေဇောအာလူဘောတော်တို့လည်းကောင်းသာဝတ္တမလူဝိနာ မကတံလေးရောက်ကလေးတံလေးရောက်ဆုံးလို့ရှင်တို့ရည်ရံကရှင်မြတ်တော်နဲ့ပါတိလာဘုဒ္ဓမာတိကိုပြန်လို့လည်းမပြည့်ဘူးမှာမူရတဲ့တမှုတိတန်ကရှင်ရောရှင်ရပေါင်းလို့ရတဲ့ဘုဒ္ဓေဆိုအာလူဘောတော်တို့ကြောင့်ပဓာမီယောကြပါဘေကံစိတ်ချင်းချိန်ချိန်ချိန်ရယ်သူခေကိုစိတ်ကြံကျမ်းမှာချမ်းသာရှိရကုန်ပြီဘဝတူကောင်းစွာမတွေ့ချစ်တော်မူကြပါစေတည်း။